အဲ့တော့တရားထုတ်ကြတယ်ပတ်သက်ပြီးတော့တို့ရေဆုံးပေါ့ဟုတ်လားအဲရွေကျက်ဥတီကျက်ကိုတို့တိဖို့လိုတာပေါ့ဟုတ်လားအဲ့တော့တရားစဉ်းနေတဲ့ချိန်မှာလည်းပေါ့တို့ကဟောပေါ့ကျွန်တော်တို့ကလိုက်ပါပြီးတော့ဆွေးနေကြည့်ပေါ့အဲ့ဒါမားမန္တာကဒီကဟုတ်ဘူးပေါ့တို့တရားထုတ်တဲ့ဆိုတာကတို့ကဒီတတိတမာရီဉာဏ်ပညာဖြစ်အောင်တို့ကကြိုးစားအားထုတ်တာဟုတ်တရားအားထုတ်တယ်လို့ခေါ်တယ်ဟုတ်ပ
ားပေါ့မလားဖြစ်အောင်အားထုတ်တာပေါ့တနည်းအားဖြင့်တို့ကမဲခင်ရှိပါပေါ့ဖြစ်အောင်ပါလေအားထုတ်တာကိုတရားအားထုတ်တယ်လို့ခေါ်တယ်အဲ့တော့တရားထုတ်တယ်ဆိုတာကတို့ကပုံမှန်အပြင်တော့ဝင်လေထွက်လေရှူတာတို့ပိန်နာဖောင်းနာရှူတာတို့ဟဲ့လားအဲတစ်ခုခုရှူတာပေါ့လေဟဲ့လားကာယ ानु ပဒနာဆိုရင်လည်းဒါကိုကာယကိုရှူတာပေါ့ဟာဝေဒနာဥပ္ပဒနာဆိုရင်ရောဘာကိုရှုရလဲဝေဒနာအဝေဒနာဆိုတာနာရီကိတ္တာတွေကိုပြောရလားဘယ်လိုဖြစ်တာဝေဒနာလို့ခေါ်ရလဲယောဂဖြစ်တာလားအဲခံစားမှုသဘောတွေဟုတ်နော်ဝေဒနာကယုတ်တရားလားနံတရားလားနံတရားအဲဟာလားအဲစိတ်တဥပ္ပဒနာဆိုရင်တော့စိတ်ကိုရှုမှာဟုတ်လားဘောမဝိပဒနာနာဟာလားစိတ်ကိုရှုခိုင်းတာပေါ့လေဟာလားဟောနောက်ဓမ္မဥပ္ပဒနာကြတော့ဗာလေအဲသဘောတရားလေဟဟသဘောတရားလားတရားသဘောလားတရားသဘောပါဘုရားအဲနောက်ဒါကျွန်တော်ရှင်းပြမယ်အဲ့ဒီသဘောတရားသဘောကတို့ဓမ္မယုံကိုပြောတယ်လို့နားလည်ရမှန်ဟုတ်လားဟုတ်ပြီနော်အဲ့တော့သဘောတရားသဘောနဲ့ပတ်သက်ပြီးတော့တို့ကရှုတတ်တယ်ဆိုရင်တော့တို့ပါလေဓမ္မဥပဒနာပါလေဖြစ်လာဟုတ်နော်ဒါပေမဲ့ဘယ်ဟာကိုပဲရှုရှုတို့တခြားပြောင်းလို့တာလားတို့သတိတမာတိပညာဉာဏ်ဖြစ်အောင်လုပ်နေတာပဲလားသတိတမာတိဉာဏ်ဖြစ်အောင်လုပ်နေတာပါဟုတ်လားအရှိပြောမယ်ဆိုရင်တော့ making ship ဖြစ်အောင်လုပ်တာပေါ့အဲဒီမှာတို့ကဘာပဲဘာလဲဆိုတော့တို့တရားသူတဲ့ခါမှာပေါ့တို့ကဘာဖြစ်တာလဲညာဖြစ်တာလဲဘာမြင်တာလဲညာမြင်တာလဲဟိုတို့က
ဟိုပြောရင်တော့အရှုခံအာယုန်တွေကိုတို့ကအရန်ဟိုယောဂီတွေရပါလေဆိုတော့အဓိကထားတယ်ပေါ့ဟုတ်လားဟောတရားတိုင်ရင်လည်းဟဲ့လားအခုမနေ့ပိုင်းချိန်နေဟဲ့လားနေ့9နိုင်ခွဲချိန်နေတရားတာအဆင်ပြေလားပြေပါတယ်ဟုတ်ပြီအဆင်မပြေတူရှိသေးလားမရှိပါဘူးခင်ဗျာဟောအဆင်ပြေတယ်လို့ရှိရင်လည်းပြောပေါ့ဟဲ့လားမအဆင်ပြေရဲလို့ရှိလားအဲ့တော့မိသားစုလိုပဲပေါ့ဟုတ်လားအားနာစရာအမလို့ဘော့အဲ့တော့လာဆရာလေးစားလေးငါတို့ကဗာလေးဆိုတော့ဟိုဟိုအားနာစရာမလို့ဘော့ဟုတ်လားငါတို့ဒီတရားသမားတွေလာပြီးတော့ဟုတ်လားပြင်ညာအထုတ်တယ်ဆိုတော့ဒီတရားအကြောင်းနေပါလေတိသွားလို့ဘော့ဟုတ်လားတိသွားဖို့နားလည်သွားဖို့ဟုတ်လားအဲ့ငါတို့ဒီလိုလာပြီးတော့မှဟုတ်လားသဘောမပေါက်ပဲနဲ့ဟုတ်လားပြန်သွားနေဆိုရင်ရောငါတို့ကအိဗယ်ရှိပါမလားမရှိပါဘူးအဲ့ငါတို့ဒီလိုတရားစကန်နေခြင်းပွားတယ်ဟုတ်လားတရားဟုတ်လားဒီလိုဟုတ်လားဟိုရဲ့တော့ဒီလိုခုနိုင်ငံရေးချက်သေးတွေကြားရရနေတော့တရားစခန်းတွေလုပ်ပေးတယ်ဆိုရလေတခြားရွေးချက်လားဒီတရားသဘောတွေကိုယောဂီတွေကိုဗါလဲသိစေခြင်းလို့ပဲလားဟုတ်လားအဲ့တော့ဒီကဥတီချက်ကိုပြင်ပြဖို့ဗါလဲအရေးကြီးတာဟုတ်လားအဲ့တော့တို့ဗမာလူမျိုးတွေကြားတော့အာနာတာတွေဗါလဲဟဲ့လားဆရာတွေဗါလဲကြောက်လန့်တာတွေဗါလဲရှိတယ်ပေါ့အဲ့တော့အာနာစရာအမလို့ဘူးဟုတ်လားမတိရရှင်မရှင်းလင်းတာရှင်မေးလို့ရတယ်ပေါ့အော်ဒီနေ့တော့ဟလာနော်တို့ကအဲ့ဒီအခုကတော့ဒါတရားမှဒါအစင်မပြေတယ်မပြေဘူးဆိုပြီးတော့ပြောကြတာပါဟလာဒီအစင်မပြေဘူးဆိုတဲ့ယောဂီကိုနော်တို့မေးကြည့်လိုက်ရင်လည်းသူကဘယ်ပေါ်မှာမူတည်ပြီးတော့ဖြစ်တာလဲဆိုတော့အဲ့ဒီအရှုခံပါလေအာယုန်တွေပေါ်မှာဟလာဒီတရားရှိအောင်မဟုတ်ဘူးဒီကျိုးဟလာဟိုရိမ့်တာထဲမှာပဲပြပြပေါ့ဟလာအစင်မပြေအာယုန်မကြုံပါဘူးလားကြုံပါပါဟလာဘာလဲများအစင်မပြေရအဲ့အဲ့ရပါလေဆိုတော့အစင်မပြေဘူးဆိုတဲ့အဲ့ဒီတွေးကြုံရတယ်ပါလေအာယုန်ဒီပေါ်မှာပဲသူကဟလာအဲသူစိတ်ထဲမှာသဘောမကျဘူးဆိုရင်တော့ဘာဖြစ်တာလဲအဆင်မပြေဘူးဆိုတာဖြစ်လာတယ်အဲ့တော့ဒီအာယုန်ဒီကိုတို့ကအဓိကထားတဲ့အကျင့်ပေါ့ပါလာတယ်ပေါ့လေဟလာခုတို့တည်င်းနေပါရင်နားကြောင်တာပဲပြပြပေါ့ဒါပါလေဆိုတော့အာယုန်ပဲတော့အတန်အာယုန်ပေါ့အဲ့အဲ့အရင်နဲ့ပတ်သက်ပြီးတော့ဟုတ်ထင်ညှိတွေတဲ့သူကစုတ်ကြိုင်တဲ့သူကဘာဖြစ်တယ်ဆိုတော့အဲစိတ်ထဲမှာဟာလားမကြည်နဲ့တာပဲပြီးဝမ်းနေတာပဲပြီးမဖြစ်လာဘူးလားဖြစ်လာပါဘူးတို့ကတရားစွင့်ပြဆိုတာဒီအာယုန်မျိုးကိုတို့ကအဓိကမထားပဲနဲ့ဒီအာယုန်မျိုးကိုတို့ကအကြောင်းပြုပြီးတော့တို့ကမဲခင်ရှင်းပါဖြစ်အောင်ပါလို့ရမှာလေကြိုးစားအားထုတ်ရမဲခင်ရှင်းပါတော့တို့ကအရှိပြောမယ်ဆိုရင်တော့တို့ကဟာလားဓမ္မစကြာထဲမှာတော့ပါပြီးသားပါဟာလားသိကြရမှာလားသိပါတယ်ဟုတ်ဟာအချင်းချင်းပြောမယ်ဆိုရင်တော့တို့ကတတိဉာဏ်ပညာဖြစ်အောင်ပါလေလောက်တာအဲထပ်ပြီးတော့ဟိုပါဘောလေနည်းနည်းကြည့်ချက်လိုက်ရင်တော့တီလာတမာတိပါလေပညာဉာဏ်ဖြစ်အောင်လောက်တာဘယ်ပါမှာလုံးပါလဲဆိုတော့အာယုန်တွေကိုအကြောင်းပြုပြီးတော့ဘာလုပ်ရမှာလဲတတိဉာဏ်ပညာဖြစ်အောင်လောက်ပါဟုတ်လားတီလာတမာတိပညာဖြစ်အောင်လောက်ပါတီလာဆိုတာကကြတော့ကျွန်တော်ကမိမိကြောင့်သူတစ်ပါးဒုက္ခမဖြစ်အောင်အာဟုဇုစိတ်မဖြစ်အောင်နေတတ်ပြောတတ်တာကိုဘာလို့ခေါ်လဲတိလာလို့ခေါ်တယ်။ဒါကြတော့ဒီတရားစကန်းမှာတော့မြတ်စွာဘုရားတရားထိုင်နေရင်ပေါ့သူကဟိုမြတ်စွာဘုရားသူများစိတ်ဒုက္ခရောက်အောင်လုံနေတာမျိုးပြောနေတာမျိုးဟိုမရှိတော့တာတိလာမဲ့ကင်ကတော့ဒါလုံပြီးသားပေါ့အထူးပြောစရာမလိုဘူး။ဒါပေမဲ့နေပင်ဘုရားမှာပြောမယ်ဆိုရင်တော့တိလာဆိုတာဘာလဲဆောင်းတိန်းတာဆောင်းတိန်းတဲ့ဆိုတာစကားမပြောဘဲနေရမှာလားမဟုတ်ပါဘူး။ညာလာမစားဘဲနေရမှာလားမဟုတ်ပါဘူး။အာစားကြမှာလား။အဲ့ဒါဒီရယောဂီတွေညာလာစားကြလားမစားကြဘူးလားစားကြပါစားကြတယ်စားရည်ရှိတယ်အဲ့ဒါအဲအဲ့တော့မစားရည်နဲ့စားရည်နဲ့ဘယ်သူကပို့ကုလို့ရရလဲမစားရည်မစားရည်ပို့ကုလို့ရရအဲ့ဆိုရင်တော့ဈေးမုံယုံမောကလူမမာကြီးဟဲ့လားဒီရယောဂီတွေပို့ပြီးတော့ကုလို့မရဘူးလားဘာလို့လဲဆိုညာလာမှစားလို့မရတာဟဲ့လားတချို့ဟမ်လူနာလေးမို့လို့အဲလူနာမလို့လားငါကဆောင်းတိမ်နေတာဆောင်းအဲဟုတ်တယ်ကွာနောက်ပိုင်းနဲ့တီလာလေကွာစိတ်ကွာဒီပေါ့လေဒီရှောင်းကျင်နဲ့ဆောင်းထိန်နဲ့ဒီပြောရရင်တော့နောက်ပိုင်းရတော့စိတ်တွေပြန်ပြီးပြောပြမှာပေါ့ကွာသူကဟိုဟိုလုံခွင့်ရရင်လည်းပေါ့သူကဗာလဲဆိုတော့ဒီမပေါ့ဒေါတာတက်တယ်ကွာဟိုကပြောလို့ရတယ်ပြောလို့ရရင်လည်းကြာပါလေမပြောဘဲနဲ့ဒေါတာကိုဗာလဲဆောင်းထိန်လိုက်တာပေါ့ဟုတ်လားတို့ကကြောက်လို့ဆောင်းထိန်တာမျိုးပါလေမဟုတ်ဘူးတို့ပြောရင်တော့ဒီလိုတို့ဟိုကြောက်လို့ဒါမှမဟုတ်ဟာဟိုစမ်းဟိုဘယ်လိုမလဲဆံဝမစားခိုင်းလို့ညခမင်းမစားခိုင်းလို့မစားတာမျိုးကြတော့တို့ပါလေကြောက်ကြောက်အဲတို့ကဟိုဒါနောက်ပိုင်းညတော့ရှင်းပြမယ်တို့
ဒီရှောင်ကျင်တဲ့သဘောဆောင်သိမ့်တဲ့သဘောမှာတို့ကလောဘဒေါသမောဟတွေကိုပါလေစန့်ကျင်ရတဲ့သဘောပါတယ်တို့ကတို့ကုသိုလ်ရတယ်ဆိုတာကတို့အကုသိုလ်ရဲ့စန့်ကျင်ဘက်ကိုတို့ကလုံနိုင်လို့ပဲဖြစ်သွားတယ်ကုသိုလ်ဖြစ်တာအခုအဲယောဂီတွေကဟလာတိရစ္ဆာန်တွေခြင်းတွေဟလာထားပါတော့ပူဟတ်တွေတတ်လားအဲဒီမှာမတတ်တာဟလာတတ်တယ်ရှိတယ်အဲ့တော့မမမတော့ဗာလဲဆိုတော့တက်ခွင့်ရတော့မှတော့တော့ဗာလဲဆိုတော့တက်ခွင့်ရတယ်ဆိုတော့အဲ့ဒီဥပကိုယ်ချင်းလေးလာကြိုက်တာပြီဒေါသဗာလဲနည်းနည်းတော့ဗာလဲထွက်သွားတယ်စိတ်နှောက်ရှစ်ဖြစ်သွားတယ်အဲ့တော့သူ့ဘာလို့ရမလဲတက်တော့မယ်ဆိုတော့သူကဒေါသပေါ်လာတဲ့အချိန်မှာသူကငါတိလဆောင်ထင်းသားပါလားဆိုပြီးတော့ဗာပြောလိုက်တာလေဆောင်ထင်းလိုက်တာစိတ်ကိုသူကစန့်ကျင်ရတဲ့သဘောပါတော့အတူများပစ္စည်းကိုသူကဗာလဲဟိုနော်ဒီလိုပုံမြင်နေအောင်ရှိရပြီချက်တစ်ဥပုသ်ဆောင်တယ်လို့မျိုးပေါ့ဟုတ်လားအဲသူကဟိုစားခွင့်မရလို့တော့ပါလေဥပုသ်ဆောင်နေတာဟုတ်လားအဲသူများတက်စားခွင့်ရတော့ပါလေထပြီးတော့ပါလေစားလိုက်တယ်ဆိုရင်တကယ်တော့ဥပုသ်ဆောင်နေလို့မခေါ်ဘူးသူကဥပုသ်ဆောင်နေဆိုတာစားခွင့်ရရဲ့ဒါနဲ့ဟုတ်လားအဲလောဘဒေါသနဲ့လုပ်ခွင့်ရရဲ့ဒါနဲ့ပါလေမလုပ်ဘဲနဲ့အဲလောဘဒေါသကိုဆောင်ထိန်လိုက်တာဟုတ်လားတတိယမြင်ပြောမယ်ဆိုရင်သူကအာလောဘအာဒေါသတွေဖြစ်အောင်ကြိုးစားတဲ့အခိုက်ပေါ့အဲ့ဒါကိုဘာလို့ခေါ်လဲအဲတီလာလို့ဆောင်းနေတယ်လို့ပါလေနားလေရတော်တို့ဘီးဓမ္မမှာဆိုရင်တီလာဆောင်းသိနေတယ်တော်တို့စေတသိက်ကြီးရှိတယ်တီလာကတော်တို့ကယုတ်တရားလားနန္တရားလားအဲနန္တရားလို့နားလေရဟုတ်လားဆောင်းသိနေစိတ်ကြီးတွေပါလေဟုတ်လားအခုကတော့ကျွန်တော်တို့ဒီကယောဂီတွေကဗုဒ္ဓဘာသာပြန်ညာပြီဆိုတော့ဒါတီလာကတော့ဒါထိုက်ရပါလေနားလေထားကြတော့သိတော့မရှင်းပြတော့ဘူးပေါ့နော်ဒါပေမဲ့ပြောရင်းနဲ့တရားတွေပါလာတယ်ဟုတ်လားအဲယူရမှတ်ထားမှာပါလေဆိုတော့မိမိကြောင့်သူတပါးပါလေဒုက္ခဖြစ်စေမဲ့ဟလာအပြုမှုပြောဆိုတွေကိုတတ်နိုင်ရမှာပါလေရှောင်ကျင်တာဆောင်ထင်းတာဟလာနောက်တစ်ခုကကျတော့ပါလေဆိုတော့တမာတိပါလေတမာတိဆိုတာကကျတော့စိတ်ကိုပါလို့ကြတယ်ဆိုတော့ငြိမ်းချမ်းအောင်ပါလေတည်ငြိမ်အောင်ပါလို့ကြတယ်ကြိုးစားဟုတ်ပြီနော်အဲ့ဒါတို့ပုံမှန်အပြင်တို့စိတ်တွေကသွားသွားလို့ပေါ့ဟလာအာယုန်တွေကိုအဓိကထားနေလားမထားနေဘူးလားထားနေတယ်အခုကိစ္စဒီကိစ္စပေါ့ဟိုเจ้าဒီเจ้าတွေကိုအဓိကမထားဘူးလားထားလားထားတယ်အဲ့တော့ဟိုကိစ္စဒီကိစ္စတွေကိုသူကပုံမှန်ပြီးတော့လူဘဝဆိုတော့သူကပြည့်ညက်နေပေမှာတော့နိုင်ငံရေးအကြောင်းပဲပြပြပေါ့အဲ့ဒါတခြားဒါကြီးသမီးရေးစီးပွားရေးဟဲ့လားပတ်စံကိစ္စတွေပဲပြပြောရတာတွေပါမရှိဘူးလားရှိလားရှိတယ်ဒါပေမဲ့အဲ့ကမှာပေါ့ညတို့ကအဲ့ဒီဓာတွေကိုသူကနံပါတ်1ပေါ့အဓိကထားနေရင်သူကစိတ်ငြိမ်းချမ်းမှုပါလေမရဘူးဘာလို့ငြိမ်းချမ်းမှုမရတာလဲဆိုတော့သူကဒီပေါ့ဘယ်ကိစ္စပဲပြည့်ပြည့်ပေါ့ကျွန်တော်တို့ပြောနေတဲ့လောကီကိစ္စတွေမှာဘယ်ဟာမှတေချာတာစိတ်ချရတာမျိုးပါလဲမရှိဘူးပေါ့ဒါတော့အဲ့ဒီစိတ်မချရတာတွေမမြဲတာတွေပေါ့မတေချာတာတွေကိုပဲအဓိကထားနေတယ်အဟုတ်ဖြစ်နေတယ်ဆိုရင်သူကဟိုမမြဲတဲ့ပုံမှာအားကိုးနေတဲ့မိခိုတဲ့သဘောကစိတ်ချရတယ်လို့ပြောလို့ရပါမလားမရဘူးကျွန်တော်ကအရင်ကမှအဖေအမေအားကိုးတယ်ပဲဆိုပါဆိုအဖေအမေရောကျွန်တော်တို့ကသာဝရတက်ရှင်နေမှာလားတည်ဆုံးမဲ့အမျိုးပဲလားတည်ဆုံးမဲ့အမျိုးအဲ့တော့ပါလေဆိုအဖေအမေကိုအားကိုးရင်ငါတတိအဖေအမေမရှိရင်တော့ဘာဖြစ်မလဲဘယ်လိုလုပ်ရမှာမလဲဆိုတဲ့အတွေ့ရပါလေလာအောင်ပါအဲ့ဒီကယောဂီတွေကအဖေအမေအားကိုးရလားမိဘအားကိုးရလားဟလာပတ်စံအားကိုးရလားယာသူအားကိုးရလားကိုကိုကိုအားကိုးရလားကိုကိုကိုအားကိုးရလားမနေမကောင်းပြင်ငါ့ကိုပြုစုမဲ့လူပါလေရှင်လဲဆိုလာအောင်ပါလေလာအောင်ပါဟုတ်လားကိုကိုကိုကဟောတာခေကအဲ့ဒါအမြဲတမ်းကျမ်းမာရေးကောင်းမယ်အမြဲတမ်းလုံးနိုင်မယ်လို့ယူဆလို့ရပါမလားမရပါဘူးကိုကိုရင်အားကိုးရင်ရောကိုကိုအားကိုးရင်ရောမပူပဲနဲ့နေရမလားမရပါဘူးဟောအဲ့ဒါဘာအားကိုးရမလဲဘုရားဘုရားဟဲ့ဘုရားဘုရားတရားပါလေဟောအဲ့ပါဟုတ်လားအဖေရောအာကိုရောရွှေရုံအာကိုရမလားစုလီရောအာကိုရမလားကြိုက်သီးရောအာကိုရမလားအဲ့ဒါနောက်ပိုင်းရောရှင်းပြမယ်နော်ပညာပရမတ်တွေနော်တို့ဟာဟလာနော်တို့ဟလာဒီနောက်ဒီမှာနော်တို့ဒါဆက်ပြီးရှင်းပြမယ်ဟလာဟိုနော်တို့နားလည်နေတယ်ပေါ့ဟလာအခုဖေယားအခုကျွန်တော်တို့ဟလာကျွန်တော်တရားမတိုင်ခင်ဖေယားကိုအာယုံမပြူလားပြူလားပြူပါတယ်ပြီးတော့ဘယ်ဖေယားကိုအာယုံပြူရလဲဟမ်မျက်လုံးထဲမှာမြင်ရလားဖေယားကိုမမြင်ရဘူးလားအဲ့ဘယ်ရောဘာအာယုံပြူနေလဲ
အဲညာလုံးမိလိုက်တော့အာမိလိုက်တော့ဘယ်ဘရားပေါ်လာလဲဆိုဘရားပေါ်ဘရားဘရားပေါ်လာအဲဘရားဘရားကိုဒီမှာမြင်ဘူးရဲ့ပါလားပါပါဘာမပါတော့ဘယ်ဟိုအာရုံတိုင်းပြလိုက်တာဘုန်းတော်ရှိနေတယ်ဗျာအဲအဲ့တော့ဒါတို့နောက်ပိုင်းတော့ရှင်းပြမယ်လားအလားတို့တွေ့ဘူးရဲ့ဘရားတွေကလေဒီကတော့ပကြီကားတွေဟုတ်လားမရွှေရုံပဲရောက်ရောက်ဟုတ်လားကြိုက်ကြီးဦးပဲရောက်ရောက်ဒါတွေကကျွန်တော်တို့ကတခြားလားပုံမှန်မနှံနေဟုတ်လားအချွန်တက်နေဟုတ်လားဈေးကြီးတွေမတည်ဘူးလားတွေ့လားဟုတ်လားဒီဘုရားကိုအာယုံပြုဆိုရင်တို့ကပါလေအဲဒီလိုရွှေရုံရောက်ဘူးရဲ့တို့ကပါလေရွှေရုံအာယုံပြုမယ်ဟုတ်လားအချို့လည်းဂုံတော်အာယုံပြုဆိုတာဘာကိုအာယုံပြုလဲဆိုတော့အရဟံအရဟံကိုအာယုံပြုလားပြုပါတယ်ဟုတ်အရဟံအရဟံဆိုတော့စာလုံးကြီးမပေါ်လာဘူးလားအဲအဲ့ဒါနောက်ပိုင်းကျရင်ဒီမှာကဗုဒ္ဓမျိုးတည်းတည်းကတမထတယ်တမထကမ္မဋ္ဌာန်းလို့ခေါ်တယ်။ဘာလို့ကလဲ?တမထ။တမထဆိုတော့ပညာကိုပဲအာရုံပြုတယ်။ဘာလို့အာရုံပြုလဲ?ပညာ။ပညာကိုပဲပါလေအာရုံပြုတယ်ဟုတ်လား။အဲဂေါရမဘုရားကိုအာရုံပြုရဲ့ဆိုတော့တို့ဂေါရမဘုရားကိုတို့ကဟုတ်လားဟိုလွန်ခဲ့တဲ့2000နှစ်ပေါင်း2600လောက်ကတွေ့ခဲ့ဘူးတဲ့ဆိုုံတော့တို့ကပါလေဒီကပါလေပုံမှန်တဲ့နိုင်ကြီးပဲတွေ့ပါလေ။ဟုတ်လား။ဟိုပုံမှန်တဲ့နိုင်ငံကဟုတ်လားအိန္ဒိယကဗကြီနဲ့ဗမာတွေဆိုတဲ့ဗကြီနဲ့တရုတ်ပြည်ကဘုရားပုံဆွဲတဲ့ဗကြီးနဲ့တူလားမတူပါဘူးဘယ်ဘရားကိုအာရုံပြုရမှာလဲဘောရမပုံဆွဲတာကြီးပဲဟဲ့လားဘောရမပုံဘရားကိုဆွဲတာကြီးပဲအဲ့တော့ပုံမှန်မှန်တွေကိုပဲပါလေအာရုံပြုနေတယ်ဟဲ့လားအဲ့တော့နောက်ပိုင်းတိုင်းတော့ရှင်းပြမယ်တော့ပညာဖြစ်ဖို့ကြတော့တော့အမှန်တရားတစ္ဆာတရားတွေပါတော့မလဲနားလည်အောင်အဲ့အမှန်တရားတစ္ဆာတရားတွေကိုနားလည်တဲ့အဋ္ဌဉာဏ်ကိုညီတို့ပါလေအားကိုးပါမယ်ဟဲ့လားအဲ့ကျတော့တော့ပညာဖြစ်သွားပြီပါလေဟုတ်လားအရှင်ရပြင်တို့တမာတိပိုင်းကြတော့တို့ကတခုခုအာယုံပြုရင်ရတယ်ဟုတ်ပြီနော်ဖရားပဲပြပြဟုတ်လားကိုမြင်ဘူးတဲ့ဟုတ်လားဖရားပဲပြပြဂုံတော်ပဲပြပြဝင်နေထွက်နေပဲပြပြသူကဟိုနှတို့ကအခုကနှတို့ပရမတရားတွေကိုတိကြပြီလားရရောကြီးတိပြီလားတိပါဘူးအဲ့မလဲဟုတ်လားအဲ့နောက်နောက်ရှင်းပြမယ်မလားမလားတို့ကဒီပရမတရားတွေကိုမမငံမတိဘူးဆိုရင်တို့ကအာယုံပြုတယ်ဆိုရင်တို့ကဘာလဲဆိုတော့ပညာတရားကိုပဲပါလေအာယုံပြုပညာတရားကိုအာရုံပြုရင်ဘာအကျိုးရှိလဲဆိုတော့တို့ကပညာတရားကတို့ကဒါယောဂီဟောင်းကြီးကတော့တို့သိပြီးသားတို့ကပညာတရားကဉာဏ်နဲ့စမ်းသပ်ကြည့်လိုက်ရင်တကယ်ရှိတာကိုတွေ့ရမှာလားမရှိဘူးဆိုတာကိုနားလည်ရမှာလားမရှိတာပါပဲအဲမရှိတာကိုနားလည်ရဒါပေမဲ့တို့ကအဲ့မရှိတာတွေကိုပဲအာရုံပြုပြီးတော့တို့ကရှိလို့ပြီးတော့အာရုံပြုတဲ့အတွက်တို့ကဟိုဒါပေမဲ့ရှိတဲ့တင်ပြီးတော့အာရုံပြုတဲ့အတွက်တို့ကစိတ်ကတော့အထိုက်ရောက်တော့ပါလေငြိမ်းချမ်းမှုပါလေရှိလာဟုတ်လားရှိလာဒါပေမဲ့တို့ကဟိုနောက်ပိုင်းကျရင်တော့သူကပါလေဆိုအဲ့ဒီပြည့်ညက်တရားကြီးကလည်းသူကဟိုဘာပဲပြောပြောသူကပါလေဆိုတော့မြင်နေတာမျိုးပါလေမဟုတ်ဘူးဟုတ်နော်ပြည့်ညက်တရားကပြောင်းလဲရလားပရမတရားကပြောင်းလဲရလားပြည့်ညက်လည်းပြောင်းလဲတယ်သူကပရမတရားကကြတော့တို့ကဟိုပါပေါ့ပြောင်းလဲတယ်ပြောင်းလဲတယ်ဆိုတာကသူ့ဆွမ်းရည်တတိသဘောကတော့သူကဟိုဖြစ်ခိုက်မှာပေါ့ဖြစ်ခိုက်မှာသူကပါလေဆိုတော့သူ့တူညီတဲ့ဆွမ်းရည်တတိကိုတော့ပြတယ်အဲဒါပေမဲ့သူကမြဲပြီးတော့မပြောင်းလဲမဲနဲ့ရှိနေတာမျိုးတော့ပါလေဟုတ်ဘူးဥမာဒေါရဆိုတာဆိုသူကဒေါရကသူကဖြစ်ခိုက်မှာတော့ပါလေပူလောင်နေဟုတ်လားဟုတ်နော်သူဖြစ်တဲ့အချိန်တိုင်းမှာတော့ပါလေပူလောင်နေဆွမ်းရည်တတိကိုမပြောင်းဘူးလားပြတာသူရဲ့ဆွမ်းရည်တတိကတော့သူကဟိုအရင်တော့ဖြစ်ခဲ့တဲ့ပုံစံနဲ့အခုဖြစ်ခဲ့တဲ့ပုံစံနဲ့မတူလားတူလားတူတယ်ဒါပေမဲ့ဒီဒေါရဒီဒေါသကြီးပဲရှိနေတာမျိုးတော့ပါလေမဟုတ်ဘူးဟုတ်နော်အဲသူကဒါနောက်တော့ဒါနောက်ထပ်ပြီးတော့ရှင်းပြမယ်။ဟုတ်နော်။သူကပြည့်ညက်တရားကတော့တကယ်မရှိရှိလည်းမရှိဘူးလေ။ရှိတယ်လို့ပဲယူဆအောင်တော့သူကဘာလဲဆိုတော့သူကလည်းမြဲတဲ့အနေနဲ့သူကရှိနေတာမျိုးပါလေ။မဟုတ်တဲ့အတွက်ပြောင်းလဲတဲ့အတွက်သူကပြည့်ညက်ပေါ်မှာတိဆောက်ထားတဲ့တမာရီကလည်းတို့ကဘာလဲမခိုင်များမခိုင်ပါဘူး။ဒါကြောင့်တို့ကဟိုတမာရီပြတ်တယ်ဆိုတာမရှိဘူးမရှိဘူးလား။ရှိတယ်။ဒါကြောင့်ဇန်တမာရီရဲ့တိဆောက်ထားရင်လည်းသူကပြည့်ညက်ပေါ်မှာတိဆောက်ထားတဲ့အတွက်သူကပြည့်ညက်ပြတ်သွားရင်သူကဘာလဲပြတ်သွားတယ်ဟုတ်လား။အဲ့ဒါမြဲတဲ့တို့ကဆက်ဆက်ကြည့်တော့ပါလေအဲတမာတိကိုတီတောင်တဲ့ခါမှာပြည့်ညက်ပေါ်မှာမူတည်ပြီးတော့တို့တီဆောက်တာပေါ့ဥမာဝင်လေတွက်လေပဲဆိုပါဆိုဝင်လေတွက်လေကပြည့်ညက်လားပရမတ်လားပြည့်ညက်ပြည့်ညက်အဲတို့ပြည့်ညက်ဆိုတာကတို့ကတကယ်ရှိတရားပါလေမဟုတ်ဘူးနှာခေါင်းထဲဝင်လာတဲ့လေကတကယ်မရှိဘူးလားရှိအာရုံမတွေ့ရပါဘူးတို့ကဒါကတို့ကနောက်ပိုင်းကျရင်တို့ဒီပေါ့လေဟိုဝိနာထွက်တာကသူကပြည့်ညက်ပြည့်ညက်ဆိုတာကသူကတကယ်ရှိတာမဟုတ်စိတ်ကပါလို့ဆိုတာပုံဖော်ပြီးတော့ပါလေတတ်မှတ်လိုက်တာညတို့ကွင်းမြင့်ကြီးမှလေတိုက်နေတယ်ပဲဆိုပါလို့ဟုတ်မလားဟုတ်လားကွင်းမြင့်ကြီးမှလေတိုက်နေတော့ဝင်း
ဟိုဘက်တိုက်တာဝင်လေလားဒီဘက်တိုက်တာဝင်လေလားဟိုဘက်ဒီဘက်မရှိနေနေဒါပေမဲ့အဲ့တွင်းမြင့်ကြီးမှာကျွန်တော်ကဟာလာအဲအဲတကားပေါက်တစ်ခုပါလုပ်လိုက်နေရိုက်လိုက်ဟုတ်မလားရိုက်ပြီးတစ်ဖက်မှာပါလုပ်နေခြံခတ်လိုက်ဟုတ်မလားအဲနောက်အမိုးလေးပါလေးတက်လိုက်မယ်ဆိုရင်အဲ့ဒီခြံဘက်ကိုလာရဲ့နေရာပါဖြစ်သွားမယ်အဝင်လေဖြစ်တာဟုတ်လားခြံရဲ့ဘက်ကိုတက်လာရပါလေတော်တယ်ဖြစ်တာအဲ့ခြံကိုပြန်ဖြတ်လိုက်မယ်ဝင်လေရှိသေးလားရှိတော့မရှိတော့အဲ့တော့ဝင်လေထွက်လေဆိုတာလေဘယ်ပေါ်မှာမူတည်ပြီးတော့ပြောနေတာရဲ့ဆိုတော့နှာဒီဝနှာဒီဝပေါ်မှာပါလေမူတည်ပြီးတော့ထွက်ရပါလေပြောနေတာနှာဒီဝမရှိရင်မဖြစ်မလဲဝင်လေထွက်လေလဲမရှိတော့ဟုတ်ပြီနှာဒီဝကိုမူတည်ပြီးတော့ပြောနေလို့နှာဒီဝရဲ့ဒီဘက်ရောက်ရပါလေဝင်လေအဲ့နှာဒီဝရဲ့ဟိုဘက်ရောက်ရင်ထွက်လေနှာဒီဝရဲ့ဟိုဘက်ကိုဝင်လေလို့မရဘူးလားအဲကြော်ရဲ့ဒီခန္ဓာကိုယ်ဤဘက်ကိုကျွန်တော်ကငါလို့ယူထားတယ်ဒါနောက်ပိုင်းကျရင်ငါလို့ယူထားတော့သူကညာတော့အပြည့်တော့သူကကိုယ်နဲ့သက်ဆိုင်တာကိုအတွင်းလို့ယူတယ်ဟုတ်လားအချို့တွေဟုတ်လားဟိုအဖွဲစည်းတွေမှာပါရှိရတယ်ဒါသူ့လူကိုယ်လူဆိုရင်အဲဒီလိုကပါတယ်အတွင်းလို့ပြောဦးလားပြောတယ်အဲအတွင်းလူဆိုတော့တွေ့ရင်မှနေလို့လားဘာလို့အတွင်းလူလို့ပြောလဲအဲသူကနေလို့အဲအဲနောက်ခန္ဓာကိုယ်ဤဘက်ကိုပါတယ်ငါကိုယ်တို့ယူဆတာတော့အဲကိုယ်ပဲရောက်တော့ပါတယ်အတွင်းလို့ယူဆတယ်ဟုတ်လားဟုတ်ပြီနော်အဲ့တော့ပထဝီဓာတ်တွေကအတွင်းမှာရှိရလားအပြင်မှာရှိရလားအပြင်မှာရှိပါဘူး။အဲဝါယောဓာတ်တွေကလည်းအတွင်းမှာလည်းရှိတယ်ပါလေ။အပြင်မှာလည်းရှိတယ်။ဟုတ်ပြီနော်။အဲဒါပေမဲ့တို့ကဒီဟလာဟိုခန္ဓာကိုယ်ထဲမှာရှိတဲ့ပထဝီဓာတ်တွေဝါယောဓာတ်တွေတော့ပါလေ။ငါလို့ယူလိုက်တဲ့အတွက်အဲ့ဒါတွေပါလေအတွင်းဖြစ်သွားတယ်။အပြင်မှာလည်းလေတွေတိုက်နေရတယ်။ဘိုင်ထဲမှာလေတွေတိုက်နေလား။တိုက်နေလား။တိုက်ရတဲ့ဘိုင်ထဲမှာတကူတကူနဲ့ဘိုင်ကမပြည့်နေဘူးလားအဲ့ဒါဘာဖြစ်နေရလဲဒီတိုက်ဟာအဲဘိုင်ကပိန်လိုက်ပေါင်းလိုက်မဖြစ်နေဘူးလားအဲ့ဒါနဲ့တို့နောက်တော့ရှင်းပြမယ်ပေါ့ဟဲ့လားပြောရင်တော့တို့ဟိုတကယ်တဘာဝကတူဟိုတဘာဝပဲအတွင်းလည်းမရှိဘူးအပြင်လည်းမရှိဘူးငါလည်းမရှိဘူးသူ့ဟာလည်းမရှိဘူးတူဟာဒါပေမဲ့တို့ကသောသောလို့ပေါ့ငါဆိုတဲ့အထင်မှားတွေနဲ့တိမ့်ပိုင်မှုတွေကြောင့်တို့ရပါလေအတွင်းအပြင်ဆိုတာပါလေဖြစ်လာတယ်ငါလူတူးလူဆိုတာပါလေဖြစ်လာတယ်အတွင်းလူအပြင်လူဆိုတာပါလေဖြစ်လာဟုတ်လားအဲဒီသဘောတွေကိုတို့ကနားလည်တာလို့ပါလေပညာဉာဏ်လို့ခေါ်တယ်တနည်းအားဖြင့်တို့ကအဟုတ်ရှိအမှန်ရှိတဲ့သဘာဝတရားတွေကိုနားလည်တာလို့ပါလို့ခေါ်တယ်ပညာလို့ခေါ်တယ်အဟုတ်ရှိတာကိုနားမလည်ဘဲနဲ့ဟိုဒီကိုယ်စိတ်ကပေါ့လေတတ်မှတ်ပြီးတော့ဟုတ်လားရှိတယ်လို့ပြီးတော့ခေါ်ဝတ်တမုတ်သားနဲ့တတ်မှတ်ထားတဲ့ဟာတွေကိုတော့ဘာလို့ခေါ်လဲပညာလို့ခေါ်တယ်ဆိုတော့သူကတတိတမာတိကကျွန်တော်တို့ကတတိပေါ်လေဟုတ်လားတတိကကျွန်တော်ကပြင်းညက်ပေါ်မှာတိဆောက်ထားရင်တော့ကျွန်တော်ကဘာလဲဆိုတော့တမထဟုတ်လားတနည်းအားဖြင့်တရားလုပ်ငန်းလို့ပါလေခေါ်တယ်တကယ်ရှိတဲ့တရားတွေကိုနားလည်ပြီးတော့တတိတမာတိဟုတ်လားတိဆောက်နိုင်မယ်ဆိုရင်တော့ကျွန်တော်ကဘာလဲဆိုတော့ပညာလုပ်ငန်းစင်ပါလေဖြစ်လာအဲ့တော့ကျွန်တော်ရေဘူးရပြောမယ်ဆိုရင်တရားထုတ်တယ်ဆိုတာဘာလို့တာလဲတိလာသမารီပညာဉာဏ်ကြီးဖြစ်အောင်လုပ်တာယူနာနေရအမေတရားတို့ကျေဆိုဘာလုပ်ကြလဲသီလသမารီပညာဉာဏ်ဖြစ်အောင်လုပ်တာအဲ့ရမှာတက်ပြီးတော့ကြီးချုပ်လိုက်မယ်ဆိုရင်သီလကတော့သူတပါးကိုဟလာအဲခြိကဲ့အောင်ညံ့အောင်မလုံမိအောင်ဟလာရှောင်ကျင်တာဆောင်ထိန်တာကိုဘာလုပ်ကြလဲသီလလို့ခေါ်တယ်အဲအခုကတော့တို့ကသူတပါးကိုဟလာအဲခြိကဲ့အောင်ညံ့အောင်လုံနေတာမျိုးပြောစရာမျိုးမရှိတဲ့အတွက်တို့ကတက်ပြီးတော့ချုပ်မယ်ဆိုရင်ဟလာဒီတရားဘာဝနာအားထုတ်တယ်ဆိုတာဘာလို့ကြားလဲဆိုတော့တတိနဲ့ပါလေပညာဖြစ်အောင်လုပ်တာတော့တတိနဲ့တမာရီကတွဲလိုက်ပေါ့ဟုတ်လားဝရိယနဲ့တို့ကတတိသားပါများရင်တို့ကပါလေတမာတိဆိုတဲ့စိတ်ငြိမ်းချမ်းမှုတည်ငြိမ်မှုပါလေရတယ်ဟုတ်ပြီနော်ပညာဉာဏ်ဖြစ်ဖို့ကြတော့တို့ကဒါနည်းနည်းရှင်းပြဖို့လိုတယ်ပေါ့ဟုတ်လားဒီနေ့တို့ကပညာဉာဏ်ဖြစ်ဖို့အတွက်တော့ကြတော့တို့ကတကယ်ရှိတဲ့တရားတွေကိုသိရမယ်တကယ်မရှိတဲ့တရားတွေကိုလည်းပါလေမရှိမှန်းပါလို့မလဲအဲ့တရားအဲ့ဒီနေ့ကဟာလာဒီပညာဉာဏ်ဖြစ်ဖို့တဲ့တော့ဒီတရားလေးကိုတို့ပါလေနည်းနည်းရှင်းပြမယ်ဟာလာအဲ့တော့ဒီတော့ဒီငါတို့ဟာလာအခုတရားထုတ်တယ်ဆိုတာတခြားလားအခုတရားစကားမဝင်ရဘူးလားဝင်ရလားမဝင်ပါဘူးအခုဆိုရင်ဟာလာတော့ပါတော့နိုင်ငံရေးအခြေအနေပဲပြပြပေါ့ဟာလာလူတွေရာအဲအနေနဲ့များတော့ဟာလာစိတ်ညစ်မှုတွေပူလောင်မှုတွေမရှိဘူးလားရှိလားမရှိပါဘူးအဲရှိတယ်ဆိုတော့တို့ကအခုဟာလာတရားစကားကိုအခုလာကြတယ်မဟုတ်ဘူးလားမဟုတ်ပါဘူးဟာလာวิปัสสนาเตียรี่อาตุพุลายาล่ะตมถะเตียรี่อาตุพุลายาล่ะวิปัสสนาเตียรี่อาตุพุลายาล่ะอ๋อวิปัสสนา
အဲဟောဗာဒီရပဲပြအတုမှာပဲလားအဲအဲ့တော့တနည်းအားဖြင့်ငါတို့ပြောပြောနေဟဲ့လားတရားလုံးကြဟဲ့လားဒီလိုဆိုလေဟဲ့လားတရားမှတ်တရားရှိမပြောဘူးလားပြောလားတရားဆိုတာဘယ်တရားကိုပြောရလဲဟင်အဲ့ငါတို့ဟဲ့လားအခုတချို့သိမေးတယ်ငါတို့ပြတဲ့တရားနည်းကဘာနည်းလဲပေါ့ဟဲ့လားအဲမိုးဘုတ်တရားလားဆွန်းလွန်တရားလားမဟာစီတရားလားမေးဘူးလားမေးလားအဲ့ငါတို့တင်မဲ့တရားကဘာတရားလဲအဲ့တော့အဲ့ဒါတရားဆိုတာကတော့အဖျားစုခေါ်တာတကယ်ပြည့်ပြည့်စုံစုံပြောရင်တော့ဗါလေအမှန်တရားပေါ့ဟုတ်လားစောစောပြောရင်တမတာလို့ဟုတ်လားတီလာလို့ဟုတ်လားဆိုတာကတော့ပြည့်ညက်တရားကိုအာရုံပြုတယ်ဗါလေပြည့်ညက်တရားဆိုတာကတော့ဉာဏ်နဲ့စဉ်းစားလိုက်တော့တကယ်မရှိဘူးပေါ့အဲ့တကယ်မမှန်ဘူးပေါ့ပြောရင်တော့ปรมัตติยาก็จ้ะแล้วตัวอ่ะตะเกยชื่ออ่ำชื่อได้เตียาก็บาเลยปรมัตติยาเลยกว่าเนี่ยนี่ปรมัตติยาสรว่าจ้ะแล้วตัวอ่ะอเมียนั้นบาเลยหม่ำกันนี่ได้เตียาก็บาเลยกว่าเลยปรมัตติยาตะเนี่ยนี่อโหชื่ออ่ำชื่อได้เตียาก็บาเลยปรมัตติยาเลยแล้วเนี่ยตะเนี่ยนี่เราก็เตียาสรว่าตัวอ่ะอ่ำเตียาก็ได้บาเลยอ่ำเตียาตะเนี่ยนี่ปัญญาญาสรว่าอ่ำตีจีนโหลบาเลยเดิบเลยอ่ะอ่ำเตียาก็ตีจีนปาลีโหลสรเองก็บาเลยတစ္ဆာတရားဟုတ်လားတစ္ဆာတရားတနည်းမြေပရမထတရားပရမထတရားဟုတ်ပါလေငါတို့သိမြင်တာဟုတ်ပါလို့ခေါ်လေပညာဉာဏ်လို့ခေါ်တယ်တနည်းမြေဝိပဿနာဉာဏ်လို့လည်းခေါ်တယ်ဟုတ်လားဝိပဿနာတရားဆိုတာအဲ့ဒီပြောရင်တော့တကယ်မရှိတာတွေလည်းမရှိမှန်းပါလေသိနာနေတယ်တကယ်ရှိတာတွေကိုပဲလည်းပါလေရှိမှန်းပါလေသိနာနေတယ်တနည်းမြေအမှန်သိတယ်ဆိုတာမရှိတာကိုလည်းပါလေမရှိဘူးလို့သိနာနေရတကယ်ဟုတ်မှန်တာကိုလည်းပါလေဟုတ်မှန်တယ်လို့ပါလေသိနာလေရတနည်းအားဖြင့်တို့ကအမှန်တရားတစ္ဆာတရားတွေကိုသိနာလေတာကိုဘာလို့ခေါ်လဲပညာဉာဏ်လို့ခေါ်တယ်ဟုတ်လားဒါတို့တရားဟဲ့လားတို့တရားအဲတရားတွေပါရရှိကိုရင်ဟဲ့လားနိဗ္ဗာန်ချမ်းသာကိုဟဲ့လားရက်တူတူနဲ့ရောက်ရပါလိမ့်လို့စုမတောင်းလားအဲ့ဒါရက်တူတူနဲ့ရောက်ချင်တာလားကြာမှရောက်ချင်တာလားရက်တူတူနဲ့ရောက်ချင်အဲအဲ့ခေါင်းရပြီကျွန်တော်ကရက်တူတူနဲ့ရောက်မယ်ဟဟလားကျွန်တော်လည်းလိုက်ရမယ်ဆိုရင်လိုက်ပါလားရောက်မယ်လေခေါင်းရပဲဟဟလားကျွန်တော်လည်းပြီးလိုက်ရမယ်အိမ်မပြန်နေတော့လိုက်ပါလားမလိုက်ဘူးဟာမလိုက်ဘူးရက်တူတူကြရတယ်ဟဟလားအဲ့တူလုံးအားကြီးနေတယ်လိုက်တော့မရဘူးဗျလိုက်လို့မရတယ်ဘာလို့လဲဟာအဲ့ဘယ်တော့ကြာမှလိုက်မလဲအဲ့ဒါအဲ့ဒါနိဗ္ဗာန်တရားကလည်းတို့ကနောက်နောက်ပိုင်းတို့ရှင်းပြမှာလားသူကအဟုတ်ရှိအမှန်ရှိတဲ့ပါလေတရားပဲတို့အမှန်တရားကိုပြီးလို့ဆိုရင်တို့ကဒုက္ခတို့မင်းတိုင်းတို့လမ်းကြောင်းပါလားရဲအဲ့တော့လုပ်ငန်းစဉ်ကတိလာသမารီပညာသူကတိလာနဲ့သမารီကြတော့ဒီအကြောင်းတွေမတိလဲရဟဟလားအဲ့ပညာစကန်းပေါ့ဆိုတော့အမှန်တရားတစ္ဆာတရားတွေကိုသိဖို့ဆိုရင်တော့ဒီအကြောင်းတွေပါလေသိရမယ်အဲ့သိရမယ်ပေါ့နားလေရအဲ့တော့ညတို့ဘာဖြစ်လဲဆိုတော့သူကပညာဉာဏ်ရဲ့အဓိပ္ပာယ်ဟောပါလဲဆိုတော့အမှန်တရားဟောပါလဲသိအောင်လုပ်အောင်အဲ့တော့အမှန်တရားဆိုတာဘာလဲလို့ပြောလို့မလိုလားလို့လားဘာမှလို့ပြောရပါလဲအမှန်တရားပါဠိလိုဆိုရင်တော့ဘာလဲတစ္ဆာတရားဟုတ်နော်သူကတစ္ဆာတရားအမှန်တရားဆိုတာကဟာလားခုတမျိုးတော်ကြတဲ့မျိုးဖြစ်ရင်အမှန်တရားတစ္ဆာတရားလို့ပြောလို့ရပါမလားမရဘူးသူကမဖောက်မပြန်ပါလဲအမှန်ကန်နေမှသူကဘာလဲတစ္ဆာတရားအမြဲတမ်းကန်နေမှပါလဲတစ္ဆာတရားလို့ပြောဟုတ်လား။အခုတော့အခုကျွန်တော်တို့တွေ့တော့ဆရာလို့မသိဘူးလားသိလား။အဲသိတယ်။အဲ့ဒါအမှန်သိရလား။ဟုတ်ပါဘူး။ဟုတ်လား။ဟမ်။ဘုရားဆရာပေါ့။အဲခုတော့ပါလေ။ဆရာ။မင်းနဲ့တွေ့တော့တာ။အဲဟုတ်တယ်။အဲ့ဒါ။အဲညလေဟလာတခါမှမကြုံဘူးပဲနဲ့လမ်းမှာကျွန်တော်တို့တွေ့ရောဆရာ။အဲဆရာတို့ဒီမှာကခကြောကြောကောင်းလေးလို့ဒီမှာလား။
ဆောင်ကယောဂီရင်းနဲ့တွေ့တယ်ဆိုပါလေဆရာဟဲ့ဆရာဟုတ်လားဒါပေမဲ့ကျွန်တော်ကဟဲ့လားဒီချိုးဟောပေါ့ဒီဟဲ့လားဒီချိုးကြီးရှိတာပေါ့ဒီဟဲ့လားအဲကျွန်တော်ကဟိုဟဲ့လားဟိုပြဲတော့ကျွန်တော်ကစီးပွားရေးတွေဝန္ဒနာပါပြီးတော့ဟဲ့လားစီးပွားရေးတွေပဲလုပ်တော့မယ်တရားအလုပ်လို့မပြတော့ဘူးဆိုရင်ရောကျွန်တော်ဆရာပြောမလားဖြစ်တော့မဖြစ်ပါနဲ့စီးပွားရေးကမှဖြစ်တာအဲအခုကျွန်တော်ကဒီအခုအဲ့ဒါတရားရှင်းပြတာပါဒါပေမဲ့လွန်ခဲ့တဲ့ဟဲ့လား15မိနစ်တော့ကလည်းကျွန်တော်ကဆရာလုပ်ခဲ့ဒါပေမဲ့အဲ့ဒါကဘာလဲဆိုတော့ကျောင်းသားတွေပါတယ်အဲရှစ်တန်း9တန်း10တန်းတွေပါတယ်စတင်တာအဲ့တော့လည်းပါတယ်ဆရာဒါပေမဲ့တမတ်ပုံကျင်းတော့တူလားတူရဘူးအဲကျွန်တော်မိနဲ့တွေ့ရင်တော့ကျွန်တော်ကဘာဖြစ်သွားမလဲဟာကျွန်တော်ညီနဲ့တွေ့ရင်တော့ကျွန်တော်ဘာဖြစ်သွားမလဲဟုတ်ကျွန်တော်တူလေးနဲ့တွေ့ရင်တော့ဘာဖြစ်သွားမလဲတူလေးဟဲ့လားအဲ့ကျွန်တော်တကယ်ကြီးနေနဲ့တွေ့ရင်တော့ဘာဖြစ်မလဲတကယ်ကြီးတဘာဝပြိဿဆရာကြီးနဲ့တွေ့ရင်တော့ကျွန်တော်ဘာဖြစ်သွားမလဲအဲဒါဆိုကျွန်တော်ကပါတယ်တပည့်အဲ့တော့ကျွန်တော်ကအမြင်နဲ့ဆရာဖြစ်နေရလားမဟုတ်ပါဘူးအဲကားစီးသွားရင်တော့ဘာဖြစ်မလဲအဲဒီတယ်ဒါကျွန်တော်ဆရာဆိုပြီးတော့ဒရိုင်ဘာကိုသွားပြီးတော့ဆရာဆုံးရမလားမရပါဘူးဘာလို့လဲ အဲဒီရေသွားပြီးဆရာလို့လို့မရတနည်းအားဖြင့်ပြင်းညက်တရားကကြတော့သူကအငဲမှန်ကန်နေတာမျိုးပါလေဟုတ်ဘူးခုတမျိုးပါလေအဲခုစာကလေးတော့ကြာပါဖြစ်သွားတယ်အဲသူကအချင်းနေချင်းကရပြောင်းလဲသွားကြတယ်ဒါပေမဲ့နောက်ပိုင်းနိုင်တော့သူကနားလည်နိုင်မယ်အချင်းနေချင်းကရပြောင်းလဲတယ်ဆိုတာနားလည်အောင်ပြောလိုက်တာမှန်မှန်တော့တင်ညာတွေကအထက်ကအတွင်းကစိတ်တင်ညာတွေကပါလေလုံနေတာဟုတ်လားမအမေနဲ့တွေ့တော့သူ့စိတ်ကပါလေတားလို့တတ်မှတ်လို့ညောပါလေတားဖြစ်သွားတယ်မမတော့ရုံးတဲ့တဘာခန္ဓာ၅ပါးဒီတိုင်းဟိုပါပဲပေါ့ဒီတဘောပဲဟုတ်လားအဲကိုစီယာနဲ့တွေ့တော့ဘာဖြစ်လဲတပည့်ဖြစ်သွားဒါလေကိုကကိုစီယာကိုပါလေတပည့်ဆိုတိမဲ့ပြီးတော့တချို့ဟာလားအဲရုပ်စီယာတွေဆိုရင်စိတ်ဆိုးတာလို့ဘာလို့အဲ့လိုမျိုးပေါ့ဟုတ်လားအဲကိုတပည့်ကသူ့စကားနားမလည်လို့ဆိုရင်မင်းတို့တပည့်ဖြစ်အတိမတ်မပြူးသွားဘူးဆိုရင်ဘာဖြစ်မလဲဆရာဟုတ်မလားဟုတ်တော့အဲ့ဒါယောဂီရလည်းကျွန်တော်အခုတရားရှင်းပြတာကိုတော့မကြောက်ဘူးဆရာမတင်နိုင်ဘူးဆိုရင်ကျွန်တော်ဆရာပြစ်ပါမလားဖြစ်ပါပါအဲဟာလာတော့အတင်လိုက်ဆရာလို့တော့ရပါမလားမရပါဘူးအဲ့တော့ဆရာတပည့်ပဲဟာလာမိဘပဲတချို့ကြီးကလေတားလည်းမိပဲဒါပေမဲ့နင့်ကိုအဲ့ဒါတချို့မလိမ်ပါတော့ပါနဲ့ဖြစ်ပါပါအဲဟာလာနင့်ငါအရေးတော့မနေနဲ့ဆိုပါတယ်ဖြစ်ပါဆုံးအဲဒါလေးဖြစ်မှဆက်လို့ရင်အတင်ပဲတားလိုက်လို့ပြီးတော့ဟာလာအမွေလိုက်တောင်းလို့ရပါမလားမရဘူးတော်တရားပြနောက်ပိုင်းကျရင်တော့ရှင်းပြမယ်အဲ့ပြင်းရတတ်မှတ်ချက်တရားကအငဲမမှန်ဘူးမမှန်ဘူးဆိုတာကအဲ့ဒီအတွင်းမှာရှိတဲ့စိတ်ကတင်ညာတွေကပါလေတတ်မှတ်နေတာသူကျွန်တော်ကိုတွေးလိုက်တော့ဟာလာကျွန်တော်သဘောကောင်းမဲ့တင်လားသဘောမကောင်းဘူးလို့တင်လားသဘောကောင်းပါပါအဲအဲသဘောကောင်းတယ်မကောင်းဘူးဆိုပြီးတော့ဟာလာအခုဟာလာသဘောကောင်းတယ်လို့တင်တာလားမကောင်းဘူးလို့တင်တာလားကောင်းတယ်လို့တင်ပါရဲ့အဲအဲ့တော့မကောင်းဘူးကောင်းတယ်ဆိုတော့အခုပြောရည်ထင်တယ်ဆိုတဲ့ဟောပါပဲရတယ်ကျွန်တော်ကပြစ်တာလားယောဂီတွေရဲ့စိတ်တရားပြစ်လာတာပဲလားအဲအလားယောဂီတွေကတော့ဒီမကောင်းဘူးကောင်းတယ်ဆိုတာ၄ဟလားဆွတ်သားလို့ပေါ့အလားမိဘပဲဆရာပဲဟလားယန္တူပဲမိတ်ဆွေပဲဆိုတာတွေကနောက်ပိုင်းနိုင်တော့သူကပြင်းညက်တွေကိုသူကအပြင်မှာဖြစ်နေတယ်လို့ယူဆတာပါမမကိုယ့်ရဲ့အသွေးစိတ်ကပါလေတတ်မှတ်နေတာဟုတ်လားကိုယ့်ရဲ့အသွေးစိတ်ကပါလေပြုတ်လုံနေတာဟုတ်လားအဲ့တော့တို့ကဒီအမှန်တရားသစ္စာတရားတွေကိုနားလည်ဖို့ဆိုရင်ပေါ့တို့ကဒါတော့ဒါနည်းနည်းကြားပေါက်ပြောလိုက်တာပေါ့တို့ကပြင်းညက်တရားကကြတော့ခုတစ်မျိုးပါလေတော်ကြတစ်မျိုးဖြစ်နေတဲ့အတွက်အငဲမမှန်ကန်တဲ့အတွက်ဒါတွေကိုအမှန်တရားလို့ပြောလို့ရပါမလားမရဘူးအဲ့တော့အမှန်တရားသစ္စာတရားကိုပြီးလို့ဆိုရင်တို့ကနှစ်ခုရှိမယ်တဲ့ဘယ်လိုရှိမလဲနှစ်ခုရှိပါဘူးပရမတ်တရားတဲ့ပါလေပြဉ္ညာတရားတို့ကပြဉ္ညာတရားကိုကျွန်တော်ဒီမမှန်တော့တို့ကဒီထဲမှာထည့်ထားတယ်ဆိုတာကဟိုသူကကျတော့အငင်းနဲ့အမှန်တရားတော့ပါလေမဟုတ်ဘူးဒါပေမဲ့အများကခေါ်ဝေါ်တမုတ်ထားတဲ့အတွက်တို့ကအမှန်တရားထဲမှာတော့ထည့်တယ်ဒါပေမဲ့မဟုတ်ဘူးဆရာတော်ကြီးကဘာပြောလဲဆိုတော့အဲ့ဒီဒီပြဉ္ညာတရားကကျတော့တဲ့တို့ကမှုသားမဖြစ်ုံမှန်တာတဲ့ဘယ်လိုမှန်းလားလေအဲကျွန်တော်ဆရာကိုခေါ်တာကတူအမြင်မှန်ကန်တာတော့ပါလေမဟုတ်ဘူးဒါပေမဲ့ယောဂီတွေကနေပြီးတော့ပြောရတာမဟုတ်ပါဘူးကွာမှုသားမဖြစ်ုံပဲမှန်တာ
ဒါပေမဲ့အချင်းတွေပြောင်းသွားရင်တော့ဒါပါလေအမှန်တော့ဟုတ်လားယောဂီတွေကတီလာရှင်တွေဟုတ်လားမဖြစ်နေဘူးလားဖြစ်နေလားဖြစ်နေပါဘူးအဲဟုတ်လားအဲဒီလိုလူသက်သားတယ်ဆိုရင်ဒါပါဖြစ်မလဲတီလာရှင်မဟုတ်တော့ပြန်ဟုတ်လားသူကအချင်းတွေရပါလေသူကနောက်ပိုင်းကျရင်လည်းပြင်းရကြောင်းဆက်ပြီးတော့ရှင်းပြမယ်သူကပုံမှန်မှန်မှန်မှမူတည်ပြီးတော့ဘာလုပ်ကြရလဲအဲခေါ်ပါပါလေသမုတ်ထားတာသူကပုံမှန်မှန်ပြောင်းသွားရင်လည်းဒါပါလေပြင်းရကပါလေပြောင်းသွားဟုတ်လားအဲ့တော့အိုးပါနေလို့တယ်ရှင်းရှင်းလေးလို့တယ်အဲမြင်နေမလို့လားလို့လားအဲလို့တယ်ဟုတ်ပြီနော်ဒီကတော့ရှင်းနေပါလေဆိုတော့အိုးပုံမှန်တန်တန်ပါလို့လိုက်တယ်လုံးလိုက်လုံးလိုက်နော်ဟုတ်ပြီနော်အိုးနဲ့ကျွန်တော်ကဟာလာဟိုအင်းတော့ပုံစံခေါ်ပုံစံအောင်လုံးလို့မရဘူးလားရတယ်သူကတကယ်တော့တကယ်ရှိတဲ့အနှစ်သားတော့ပါလေရှင်းတယ်ရှင်းနဲ့အိုးပုံစံလုံးလိုက်ပါလေအိုးပြစ်သွားတယ်ဟာလာခွပ်ပုံစံပြောလိုက်ရင်ပါပြသမယ်ခွပ်ပြသမယ်အင်းတော်ပုံစံလုံးလိုက်ရင်ပါလေအင်းတော်ပြသမယ်အဲ့ဒါကျွန်တော်အိုးရိုက်ခွဲလိုက်တော့အိုးမကွဲတော့ဘူးလားကွဲသွားလားမအိုးကွဲတာမဟုတ်ဘူးမြေတွေရဲ့စုပ်ွဲမှုပါလေကွဲသွားတယ်တကယ်အိုးကတွားပါလေဆိုတော့ပုံမှန်တန်ပဲရတယ်ဘာပဲရရလဲပုံမှန်တန်ပဲရဟုတ်လားတနည်းအားဖြင့်မြေတွေရဲ့စုပ်ွဲမှုဟာဟာလာဝိုင်းဝိုင်းလေးပြနေလို့ပါလေအိုးပြနေတာခွပ်ခွက်ကြီးပြနေရင်တော့ဘာပြောရမလဲအင်းတော်လားခွက်လားအဲခွက်လေဟာအဲ့တော့အင်းတော်ရိုက်ခွဲလိုက်တော့အင်းတော်မခွဲဘူးလားခွဲပါအင်းတော်ခွဲတာမဟုတ်ဘာဖြစ်သွားလဲရှုပ်ခွဲတာဒီလိုလေးစုခွဲတာကနေပုံစံပြက်သွားတာပဲရှိရဲ့ဒီရှုပ်ကတော့ဒီတိုင်းပဲမဟုတ်ဘူးလားမဟုတ်လားဟုတ်ပါဘူးဟာကိုအင်္ဂလိပ်နဲ့စူပါဂလူးနဲ့တချို့ပါလေပြန်ပြီးတော့ဆက်နိုင်တာပါလေဖြစ်သွားပြန်အောင်အဲ့တော့အိုးတို့ခွက်တို့ဆိုတာကပါလေပုံမှန်တန်ပဲပါလေရတယ်ဟုတ်ပြီပညာလို့ခေါ်တာကပုံမှန်တဲ့နာမပါမူတည်ပြီးတော့မလုပ်ကြရလေခေါ်ပါသမုတ်လိုက်တာတတိယပြည့်ညက်တရားကကြတော့အငဲမှန်ကန်ရင်မရှိဘူးပုံမှန်တဲ့နာမပါမူတည်ပြီးတော့အချိန်နေပေါ်မှာမူတည်ပြီးတော့အချိန်ခါမှာမူတည်ပြီးတော့နောက်ကိုယ့်ရဲ့အသွေးစိတ်ကမှတ်ယူပုံပေါ်မှာမူတည်ပြီးတော့ပြည့်ညက်တရားတွေရပါတယ်ပြောင်းလဲနေတယ်ဖောက်ပြန်နေတယ်အဲတော့ဒီမှာတော့အသေးလေးရရတာတချို့လည်းမြင်ရမှာတော့မဟုတ်ဘူးဒါနောက်ပိုင်းကျရင်တော့ဟိုပါပေါ့ထပ်ပြီးတော့ရှင်းပြမယ်ဟုတ်လားဟုတ်နော်တတိယပြည့်ညက်တရားကအငဲပါတယ်မမှန်ဘူးလို့ပါလေနားလည်ရမမှန်ဘူးဆိုတာကျတော့ညံရပါလေစမ်းစစ်ကြည့်မှာဟုတ်လားအခုဟုတ်လားကျွန်တော်နာမည်ဘယ်လိုခေါ်လဲဒီလားအဲဦးစိုးဝင်းတော့ဟုတ်နော်ဟုတ်လားဦးစိုးဝင်းတော့မရှိဘူးလားရှိလားရှိပါဘူးအဲရှင်းမဟုတ်လားထိုင်ပြီးတော့အခုစကားရေမပြောနိုင်ဘူးလားပြောနိုင်ပါဘူးဟုတ်ကဲ့ဒါပေမဲ့ကျွန်တော်ရဲ့ဇမင်ကဦးစိုးဝင်းတော့လားမဟုတ်ပါဘူးဟုတ်လားကျွန်တော်တွားတွေကိုဖြုတ်လိုက်မယ်တွားတွေကဦးစိုးဝင်းတော့လားခြေထဲလက်ထဲတွေကျွန်တော်ဟုတ်လားညှက်လိုက်မယ်အော်နော်အဲ့ချီတဲ့တဲ့တရားဦးဆုံးတော့လားမှန်ပါဘူး။တော့ခဏကိုလေးကတော့အတွင်းထဲကိုဝင်ကြည့်လို့ရမယ်ဆိုရင်ဥတွေအသေးတွေနှလုံးတွေမတွေ့ဘူးလားတွေ့လား။တွေ့ပါပါဘူး။ဥထဲမှာဦးဆုံးတော့ရှိရလား။အစုတ်ထဲမှာဦးဆုံးတော့ရှိရလား။မှန်ပါဘူး။ဟောတခုချင်းလိုက်ခွဲချင်းစိတ်ပြာရှိရလဲပါလေ။ရှိဘူး။ဟောသူကဒါညံနေပေါ့ဟာလား။ညံနေခွဲချင်းစိတ်ပြာကြီးလိုက်တဲ့အခါမှာပါလေ။ဦးဆုံးတော့ပါလေ။မရှိဘူး။ဒါဆိုဦးဆုံးတော့ဆိုတာဘာကိုခေါ်ရလဲ။ဟဲ့အပေါင်းစုပုံမှန်နေအောင်ခေါ်တာလုံတာပေါင်းဟဟာဒီအပေါင်းစုတွေကိုဖဲထုတ်လိုက်မယ်ဆိုရင်ဒါပါလေဥဆုံးဝင်တော့ပါလေမရှိဘူးအဲ့တော့ဒီအစုဘွဲတွေဒီလိုပုံစံလေးဖြစ်နေလို့ပါလေအဲဥဆုံးဝင်တော့ဖြစ်နေတာဟဟာပုံမှန်နေတာဖြတ်လိုက်ရောက်လို့ပေါ့အိုးကွဲလို့မျိုးဟဟာမရှိတော့ဗျာအဲ့တော့ပြင်းညက်တရားကကြတော့ဟဟာဟိုဒီအစုဘွဲပုံစံတွေပြတ်သွားမယ်ဟဟာဒါဆိုရင်တော့ပါလေမရှိတော့ဘူးအမှန်တော့တော့တလောကလုံးအဲ့ပုံစံပဲတော့လောကဟုတ်အဲ့ဒါတတိယပြည့်တော့ပြည့်ညက်တရားတွေကိုပြည့်ညက်တရားတွေလို့စပြီးတော့ပါတော့မလဲနားလေဟဲ့လားငါပိုင်နေငါဆိုင်နေဟဲ့လားဒါရီယာရဲ့ပါတွေပဲလေပြည့်ညက်တရားတွေဟဲ့လားငါတို့ခန္ဓာကိုယ်ကြီးကကိုပိုင်လားမပိုင်လားဟဲ့လားအဲ့ဒါနိုင်မဲ့အပြောရပါလေကိုခန္ဓာကိုယ်ဟဲ့လားဒါပေမဲ့ငါတို့ဟဲ့လားဒီလိုတွေတေဟဲ့လားတေဆုံးသွားပြီးတဲ့အခါဟဲ့လားမြေကြီးမြုပ်လိုက်မယ်ဆိုရင်ဘာဖြစ်သွားမလဲအဲမြေဩဇာမြေသားဟုတ်လားဟောငါကိုကြီးဖြစ်နေရလားမြေဩဇာဖြစ်နေရလားအဲပြည့်ညက်တရားကကြတော့အချိန်နေအချိန်ကာပေါ်မှာမူတည်ပြီးတော့ပါလေပြောင်းလဲသွားကြတယ်ဟုတ်လားတနည်းအားဖြင့်အမြဲမကန်နေခြင်းပါလေမရှိဘူးအဲ့ဒီအမြဲမကန်နဲ့ခုတမျိုးတော်ကြတမျိုးပြောင်းလဲသွားမယ်ပြည့်ညက်တွေကိုတို့ကတကယ်အမှန်တရားပဲဟုတ်လားတကယ်ငါဟာပဲလို့အဟုတ်ထင်နေတယ်အတည်ယူထားတယ်ညီတွေနေရဲ့ဆိုရင်မှန်ပါမလားမှန်ပါဘူး။ဒါတနည်းအပြတရားထုတ်ကြဆိုတာအဲ့ပြည့်ညက်တရားတွေကိုပြည့်ညက်တရားတွေတို့နားလည်ပြီးတော့ဟုတ်လားဒီတကယ်မရှိတဲ့ဟုတ်လားတနည်းအပြ
အမြဲမမှန်တဲ့ပြည့်ညက်တရားတွေကိုကျွန်တော်တို့ကအမှန်တိုင်းနားလည်ပြီးတော့ဒီပြည့်ညက်တရားတွေကိုကျွန်တော်တို့ကပယ်ဖို့ကြိုးစားမှလားတွယ်ဖို့ကြိုးစားမှလားအဲ့ဒါတော့ရရှင်းမြတ်ပြည့်ညက်တရားတွေဟာပယ်ရမှာလဲမဟုတ်ဘူးအဲ့ကျွန်တော်ကအခုရှင်းပြပြတော့ဥသောဝင်းတော်ဟုတ်လားမဟုတ်ပါဘူးဆရာဟုတ်လားမဟုတ်ပါဘူးမဟုတ်တော့ကျွန်တော်တို့တွေ့ဘယ်လိုခေါ်မှလဲဆရာဆရာပဲဟုတ်လားအဲ့ပြည့်ညက်ကလည်းပြောပါလေဟုတ်လားအဲ့ကျွန်တော်နာမည်ဘယ်လိုလဲဆိုရင်တော့ကျွန်တော်ကပြောရမှာလဲဥသောဝင်းတော်ပဲပြောရမှာပဲဒီဟုတ်လားပြည့်ညက်တရားကပယ်လို့တော့ပါလေမရဘူးဒါပေမဲ့ငါဆရာပဲဆိုပြီးတော့ဟုတ်လားနေရာတကဆရာတော့မှန်မှားမလားမှန်ပါဘူးဟုတ်လားအယောဂီရေတရားရှင်ပဲဆရာလို့လို့ရမှာလားတရားရှင်ရောဆရာလို့လို့ရလားဆရာပါဆရာဆရာပါဆရာအဲ့ဒါတရားရှင်ကမိရောဆရာလို့လို့ရလေးလားရပါလေအဲ့ဒါဆိုကျွန်တော်ပြီးရင်ကျွန်တော်နောက်လိုက်ခဲ့ဆိုရင်လိုက်မလားအော်လိုက်နိုင်အဲ့တရားတော်အတွေ့ရများအဲ့အဲ့တော့တနည်းအားဖြင့်ပြည့်ညက်တရားကပါလေတုံးရမယ်။ဘာလဲတုံးရမလဲဆိုတော့ကုသိုလ်ပညာဖြစ်ဖို့ဟုတ်လားတရားသိဉာဏ်ဖြစ်ဖို့ပေါ့ဟုတ်လား။အဲဟိုပြည့်ညက်လောကမှာဆိုရင်တော့လောကီမှာဆိုရင်တော့တို့ကအများကျူးဟုတ်လား။အဲဆောင်ရွက်နိုင်မှုဟုတ်လား။ဒီပြည့်ညက်တရားတွေပါတော့မလဲတုံးရမယ်။အဲလောကုတ္တရာနေနဲ့ဆိုရင်တော့ဒီပြည့်ညက်တရားတွေကိုတုံးပြီးတော့ကုသိုလ်ပညာဉာဏ်ဟုတ်လားသိဉာဏ်ဖြစ်အောင်ပါတော့မလဲကြိုးစားဟုတ်ပြီနော်တကယ်လို့တို့ကအမှန်တရားကိုသိဖို့ဆိုရင်တို့ကပြည့်ညက်တရားအကြောင်းမျိုးလည်းမှန်မှန်ကန်ကန်ပါလို့ရမလဲသိရဒီကပြည့်ညက်တရားတွေဟာတကယ်ရှိတဲ့တရားလားရှိတဲ့အောင်တရားတဲ့တရားတွေလားရှိတဲ့အောင်တရားတွေအဲရှိတဲ့အောင်တရားတဲ့ပြည့်ညက်တရားတွေကိုတို့ကပယ်ဖို့လောက်ရမှာလားတွယ်ဖို့လောက်ရမှာလားသုံးရုံတက်တက်ပဲသုံးရမှာလားသုံးရုံတက်တက်ပဲသုံးရမှာလားသုံးရုံတက်တက်ပဲသုံးရမှာပြည့်ညက်တရားတွေကိုတို့ကသဘောပေါက်တယ်ဒါပေမဲ့ပရမတ်တရားတွေကိုနားမလည်ဘူးဆိုရင်လည်းတို့ကကျွန်တော်နားလည်မှုရပါလေမပြည့်စုံသေးဘူးအဲ့ဒီမှာတော့ပြည့်ညက်တရားတွေကိုဟာလာတော့ရုပ်တက်တက်ပဲတော့မယ်လို့နားလည်ရမှဖြစ်တဲ့အပြင်ပေါ့တကယ်ဖြစ်နေတဲ့ပရမတ်တရားတွေကိုလည်းတို့ပါလည်းနားလည်ရအဲ့ပရမတ်တရားဆိုတာကတော့အဟုတ်ရှိအမှန်ရှိတဲ့တရားဟုတ်ပြီနော်ဒီကယောဂီတွေအဟုတ်ရှိအမှန်ရှိတဲ့တရားကိုသိကြပြီလားအဲ့မသိသေးဘူးဟာလာအဲ့ဒါပေမဲ့တို့စကလုံးကြီးကတော့အရင်သိရမယ်ဟာလာစကလုံးကြီးနဲ့ပါလေသိရမယ်အရင်ဆုံးတော့ knowledge level လို့ခေါ်တာပေါ့ဟာလာတုတမယဉာဏ်အရင်ဆုံးဘဟုတုတဉာဏ်နဲ့အရင်ပါလေသိရတည်ပြီးတော့မှကျွန်တော်ကပါလေအဲလက်တွေ့အဲ့ဒါကိုပါလေသဘောပေါက်ပါလေကြိုးစားဒါကျွန်တော်တို့တချို့ဒီရွှေချောင်းကိုကျွန်တော်တို့ဟဲ့လားဟိုစက်တစ်ခါမှမရောက်ဘူးတဲ့ဆိုရင်ဘူးတဲ့သူကပါလေရရှိတယ်လို့ကမပြောကြပြောတာအရင်ဆုံးပါလေအဲဒီမန္တလေးတိုင်းဟဲ့လားပြင်ဦးလင်းဟဲ့လားပြင်စားမှာပါလေရွှေချောင်းတဘာဝတရားရိတ်တာကိုပါလေရှိတယ်လို့တော့ပါလေသိရမယ်ဒါမရှိတာကိုသိရလားဟိုဒါဟိုပြင်းရတော့ပြောရပါလေရှိတယ်ဆိုတော့ကြိုပြီးတော့မတည်ဘူးလားတည်လားတည်ပါပါဘယ်တယောက်ကပြောတယ်ဟဟာရှေချောင်းတော်ဘာတရားရိပ်တာကဟဟာရှမ်းပြည်နယ်မှာရှိတယ်ဆိုရင်ကဘာပြောလဲအမဝိုင်းဒါကြတော့ information မဝိုင်းဘူးကွာဟဟာအဲသူကရှမ်းပြည်ကိုသွားပြီးတော့ရှေချောင်းကိုလိုက်ရှာနေမှန်ပါမလားအရင်ဆုံးတော့ပါလေအဲဘယ်နေရာမှာဘယ်လိုသဘောရှိတယ်ဆိုတော့ရောက်မဘူးပဲမဲ့အရင်ဆုံးပါလေနားလေထားမယ်သူသားမရညာနဲ့တည်ရမယ်အဲအဲမန္တလေးတိုင်းဟလာစရွေးပေါ့ဘယ်အဲဘယ်မြို့နယ်ဟလာပြင်ဦးနယ်မြို့နယ်ပြင်စာရက်ဆိုတော့အဲ့တိုင်ပြီးတော့မှကျွန်တော်တို့ပါလေရှောက်လန်းလာလို့ပါလေရတို့ပဲကျွန်တော်ပရမတ်တရားတွေကိုကျွန်တော်တို့ကလက်တွေ့မတိခင်ပေါ့အရင်ဆုံးပါလေအဲစကလုံးအပြင်ကျွန်တော်တို့ပါလေသိရဟလာတနည်းအားဖြင့်သူတမယဉဏ်အပြင်သိရမယ်ဟာအင်္ဂလိပ်လိုဆိုရင်တော့ knowledge level ဟလာဗာလဲအဲသိရမလားknowledge ဆိုတာအဲ knowledge နော်တော့တပြည့်တယ်မယ်သူအတန်ပေါ်မှာလဲတာပြည့်ညက်တွေဖြစ်တယ်ဟုတ်နော်အတန်ပေါ်မှာလဲပါလေပြည့်ညက်ပြည့်ညက်တွေဖြစ်တယ်ဆိုတော့ဟုတ်လားဒါနောက်ပြီးတော့ရှင်းပြမယ်သူအတန်ကားတော့သူပရမတ်ပဲဟုတ်လားအဲ့အတန်ပေါ်မှာဆိုတော့ပါလေအသေးနဲ့ခောက်ယူလိုက်တာကြာရပါလေပြည့်ညက်ဖြစ်သွားတယ်ဟုတ်ပြီနော်အခုစကလုံးနေနဲ့ငါတို့ပါလေစပြီးတော့ပရမတ်တရားတွေပါလို့ရမယ်သိရမယ်အဲစာလို့ဆိုရင်တော့အဲ့ဒါကျိုးပရမတ်တရားအဟုတ်ရှိအမှန်ရှိတဲ့တရားဗနဲ့မျိုးရှိတယ်နှစ်မျိုးအဲဘီးမာထဲမှာတော့ဗနဲ့မျိုးလဲ၄မျိုးပေါ့ဒါပေမဲ့အဲ့ဒီ၄မျိုးကျတော့နှောက်အုပ်စုခွဲလို့ရတယ်နှောက်အုပ်စုခွဲလို့ရတယ်နှောက်အုပ်စုအဲအဲနှစ်ခုကပါလေရုံးနဲ့ဟောအဲ့လိုအဲ့လိုမဟုတ်ဘူးကွာပရမတ်တရားကိုအုပ်စုနှစ်ခုခွဲတယ်ဆိုတာကနိဗ္ဗာန်နဲ့ပါလေတိခါရတရားဗာလဲနိဗ္ဗာန်နဲ့တိခါရတရားအဲ
ဗတိဘက်ကနိဗ္ဗာန်ပေါ့အဝါလေးကဗာလေးနိဗ္ဗာန်လဲပြောမယ်စာလို့ဆိုရင်တော့ဗာလေးအတိတရတရားတစ္ဆာနေလဲပြောရင်တော့နိရောဓတစ္ဆာနိဗ္ဗာန်ပေါ့ဆင်းရဲဒုက္ခအပေါင်းနေခြုံငိမ့်တဲ့တဘာဝကိုဗာလို့ဗာလေးနိဗ္ဗာန်နိရောဓတစ္ဆာနိဗ္ဗာန်ကဘာမှမရှိတာမဟုတ်ဘူးနော်တဘာဝတရားနေလဲရှိတယ်ဟုတ်ရောဒါပေမဲ့ကိုယ့်ရဲ့ဉာဏ်ကဗာလေးမသိနိုင်ဘူးလို့တို့ကတခြားပြောနေကြတာဗာနိဗ္ဗာန်ကိုတခြားဘာမှမရှိဘူးပြောတယ်တခြားလည်းဘုံမိမ့်မှန်ကြီးလို့ရှိတယ်ပြောတယ်အဲ့ဒါတွေကမှားနေဟုတ်ပြောဒီလိုရားတယ်နိဗ္ဗာန်ကတဘာဝတရားနေနေပါလေရှိတယ်လို့နားတယ်အခုကတော့တိတ်ဟွာပေါ့ထပ်ပြီးတော့ဟွာပေါ့အသေးစိတ်မပြောပြသေးနောက်ပိုင်းကျတော့ထပ်ပြီးတော့ပြောရင်းနဲ့ပါလာလိမ့်ဟုတ်နော်နိဗ္ဗာန်ကတကယ်ရှိတယ်ပါလေအရှိတရားတဘာဝတရားအခုပြောနေတာပရမတ်တရားလေပရမတ်တရားဆိုတာဟာပါလေအရှိတရားကိုပြောနေတာလေအဲ့ဒါနိဗ္ဗာန်ကိုဘာမှမရှိဘူးလို့ယူလိုက်ရင်အရှိတရားကိုပြောနေတာမဟုတ်တော့ဘူးပေါ့ဟုတ်လားနဲနိဗ္ဗာန်ဟောပါလေအရှိတရားလို့နားလည်ရအောင်နောက်တစ်ခုကကြားပါလေဆိုတော့တင်္ခါရတရားတဲ့နောက်တစ်ခုကပါလေတင်္ခါရတရားတင်္ခါရတရားကလည်းသူကအရှိတရားပဲဒါပေမဲ့သူကတောင်းလျှောက်ကြည့်ရှိပြီးတော့မြဲပြီးတော့ရှိနေတာမျိုးတော့ပါလေမဟုတ်ဘူးတဲ့တင်္ခါရတရားကိုကြားဘူးရဲ့မလားအဲပါလေတင်တဲ့အခါမှာမရဘူးလားရလားအဲတရားပြောရအောင်တရားပွဲပြီးရောရတယ်လားရတော့အဲ့တော့တင်တဲ့ခါပဲပါလေ။ဩ။အင်္ဂါရတရားမသိတော့ဘူး။အဲ့နောက်တာအဲ့ဒါဆိုကြတယ်။အဲ့နောက်တာဟုတ်ဘူးအဲ့ဒါလည်းတကယ်တင်္ဂါရပဲ။သူကအကြောင်းတိုက်နိုင်လို့တော့ဆရာကသတိပေးနေတော့ပါလေသူက။အဲ့ရနေတယ်။ဖြစ်နေတယ်။အဲ့အကြောင်းလည်းမတိုက်နိုင်အောင်အကြောင်းမပြုတော့ပါလေ။အဲ့မိသွားပြီအဲ့ဒါ။အဲ့တင်္ဂါရတရားဆိုတာပါလေဟုတ်ကဲ့။ဖြစ်လိုက်ပြက်လိုက်နေဖြစ်နေဦးလားဖြစ်နေလားအဲဖြစ်ပြက်နေတယ်အဲ့ဒါကျွန်တော်ဘယ်လောက်ရှင်းပြပြအိမ်ကိုပါလာမှာမပါပါဘူးလားအဲဖြစ်လာအဲတဲ့ဟာတင်္ခါရတရားဆိုတာအကြောင်းတရားတွေဖြစ်ရင်တော့ပါလေသူကဖြစ်နေပဲတဲ့အကြောင်းတရားမရှိတော့ရင်တော့ပါလေမဖြစ်တော့ဘူးတဲ့ဟုတ်မလားတနည်းအားဖြင့်တင်္ခါရတရားဆိုတာသူကအကြောင်းကြောင့်ဖြစ်နေပါလေအကျိုးတရားသူယောဂီရဲ့နားမှာဈာတိစိတ်မပေါ်ဘူးလားပေါ်လားဈာတိစိတ်ကအမြဲပေါ်တာလားမဟုတ်ဘူးအကြောင်းတိုက်တော့မှအတန်လေးပေါ်ပေါ်ပြီးရင်တော့ဈာတိစိတ်ကပါလေပေါ်ပေါ်ရယ်ဟုတ်မလားဖြစ်တော့ဖြစ်တယ်ဒါပေမဲ့အမြဲရှိနေရလေမဟုတ်ဘူးဤဈာတိစိတ်ကလုံးဝပြောက်ွယ်သွားတဲ့အခိုက်ရောရှိလားမရှိပါဘူးဟမ်အဲအတန်မလာရင်တော့မရှိဘူးလေအတန်ပေါ်လာရင်တော့ပါလေရှိတယ်ဒါပေမဲ့နားလေးကောင်းအောင်ပါဟုတ်လားအဲနားလုံးဝကန်သွားရင်တော့ဒီဘဝစာပြောတော့ပါလေအဲမကြောက်တော့ဘူးအဲ့ဒါနောက်ဘဝနောက်ခန္ဓာပြောတော့နားကြည့်ရုပ်တော်လာရင်တော့ပါလေဈာတိသိပ်ပေါ်အောင်ပါဟုတ်လားအတဏျာမြင့်တင်္ခါရတရားဆိုတာအကြောင်းတရားတွေပြည့်စုံရင်ပါလေအကျိုးတရားအနေနဲ့ပါလေဖြစ်လာဖြစ်ပြီးရင်လည်းပါလေပြတ်သွားမယ်သူကအငြင်းရှိနေတာတော့ပါလေမဟုတ်ဘူးအဲ့ဒါပါလို့ပါလေတင်္ခါရတရားတင်တဲ့ခါတော့ရမယ်မတင်တော့ပါလေမရဘူးတင်တာပါလေအကြောင်းတရားအဲတော့ဘောပေါက်သွားပါလေအဲအကျိုးတရားအဲ့တော့ဟုတ်ကဲ့တကယ်တော့တင်ပြီးရင်ပါလေရတယ်ဟုတ်လားဒါတော့မပြောင်းပြတ်အောင်ကြတော့ကိုယ့်အကူပါသွားမယ်ဆက်လက်ပြီးတော့ပါလေပွားများပွားများလေဆိုအဲ့အကြောင်းတရားကိုပါလေဓကဓကပါလေလုတ်ပြရအကြောင်းလုတ်လိုက်အကျိုးပေါ်လိုက်အကြောင်းပိုင်လိုက်အကျိုးပေါ်လိုက်အဲ့ဒီကမှနောက်ပိုင်းကျရင်အဲ့အကြောင်းကျိုးတွေကနေနောက်ပိုင်းကျရင်လွတ်မြောက်တဲ့သဘောပါလေဖြစ်လာတယ်အဲ့ကျရင်တော့ဟုတ်လားပြောစရာမလိုဘဲနဲ့ရှင်းပြရစီရမလို့ပဲနဲ့နှလုံးသွင်းစီရမလို့ပဲနဲ့ဘာဖြစ်သွားမလဲနားလေသွားလေဟာလွတ်မြောက်ပြီးတော့နားလေရတယ်ငါတို့တေးခွေကိုမဆွဲဘူးလားဆွဲလားဆွဲတယ်ဆွဲလိုက်ဘာဖြစ်သွားလဲအာမကျေသေးဘူးလေပြင်ပြန်ပြီးတော့ပြန်ပြီးတော့မကွေးတော့ဘူးလားစပရင်ကိုဟာဆွဲလိုက်ရင်ပြန်ပြီးတော့မလွယ်ပါဘူးလားဒါပေမဲ့အတိုင်းတော့တစ်ခုထိဆွဲနိုင်ရင်တော့ပြန်ပြီးတော့ပါလေမကျုံတော့နားလေလားမသိဘူးဒါကလည်းပြတ်ထွက်သွားလိမ့်မယ်ဟာအဲအဲ့ဒီဘောပဲတို့ကကိုယ်ကတင်တဲ့အခါမှာပါလေရနေနေမယ်။ပြန်ပြန်ပြီးတော့မမေ့ဘူးလားမေ့လား။မေ့တယ်ဟဟ။ဒါပေမဲ့တို့ကတင်ပေးလိုက်ဟဟနားလေလိုက်နားလေလိုက်ကိုယ့်ကကိုယ်လေးပွားများပွားများနောက်ကျရင်နားပွားများစရာမလိုပဲနေပါလေ။နားလေသွားလိုက်နှလုံးသွင်းစရာမလိုပဲနေပါလေ။သဘောပေါက်ပါလေ။အဲ့အဲ့ဒီစိတ်ကိုရောက်လာလိမ့်မယ်ဟဟ။အဲ့ဒါကိုတို့ကကြားတော့ဒါနောက်ပိုင်းတော့ရှင်းပြမယ်။ဝိပဿနာဉာဏ်မဲ့ဉာဏ်ဖုံဉာဏ်ပါလေဖြစ်သွားလိမ့်မယ်။အဲ့အဲ့ဒါဆိုရင်တော့တို့ကစိတ်ချသွားတယ်ဟဟ။တနည်းအားဖြင့်သင်္ခါရနေရနေပါလေလွတ်မြောက်သွားလိမ့်မယ်။ဟုတ်ကဲ့အဲ့တနည်းအားဖြင့်တင်္ခါရဆိုတာသူတက်ဆိုင်ရအကြောင်းတရားကြောင့်တက်ဆိုင်ရပါလေအကျိုးတရားတွေဖြစ်နေတယ်အဲ့ဒါကိုဘာလို့ပါမလဲတင်္ခါရလို့ပါလေနားလေ
ဒါဆိုရင်အဲ့ဒီတက်ဆိုင်ရာအကြောင်းတရားကြောင့်ကျိုးတရားတွေဖြစ်နေတယ်ဆိုတာဘာတွေဖြစ်နေရလဲဘာတွေဖြစ်နေရလဲအဲဟုတ်ကဲ့တနည်းအားဖြင့်ပရမတ်တရားဟာအရှိတရားဆိုတော့မပြောဘူးလားပြောလားဒါပေမဲ့တင်္ကာရရဲ့အရှိတရားကတူတာတောက်ချက်ရှိနေရတော့ဟုတ်ဘူးတူဖြစ်လိုက်အကြောင်းတိုက်ဆိုင်ဖြစ်လိုက်ဟုတ်လားအကြောင်းတရားတွေချုပ်ငိမ့်သွားရင်တူပါလေပြတ်သွားလိုက်အကြောင်းတရားတွေဖြစ်ပေါ်လာရင်ဖြစ်လိုက်အကြောင်းတရားတွေချုပ်ငိမ့်သွားရင်ဖြစ်လိုက်အဲ့ဖြစ်ပြတ်အစဉ်ပုံစံအနေနဲ့ပါလေရှိနေဟုတ်လားအခုကျွန်တော်တို့ဖြစ်ပြတ်တော့မပြောဘူးလားပြောလားအဲ့ကျိုးမဟုတ်တရားစကားတွေပါဝင်မှုတယ်မဟုတ်လားဖြစ်ပြတ်မပြောဘူးလားဘာတွေဖြစ်ပြီးတာဘာတွေပြတ်နေရလဲအဲ့တော့လေအဲဟုတ်တယ်ဟဲ့လားအခုပြောတာလေဟဲ့လားဟုတ်တယ်ဒါနောက်စကားလုံးနဲ့ရင်ပြရမယ်ဟဲ့လားဘာဖြစ်လဲဘာဖြစ်လဲဆိုပြောရအောင်ဟုတ်မလို့တနည်းအားဖြင့်ယုတ်တရားယုတ်တဘာဝတွေနဲ့နန္တရားနန္တဘာဝတွေပြတ်နေတယ်ဆိုပါလေနားတယ်ဒါရင်တော့စကားလုံးနဲ့ရင်ပြရပြီးတော့မှဟဲ့လားယုတ်တရားယုတ်တဘာဝဆိုတာဘာလဲဆိုတာထပ်ပြောပါဟုတ်မလို့တနည်းအားဖြင့်ဖြစ်နေပြတ်နေရဆိုတာဘာဖြစ်နေရလဲယုတ်တရားမြင်လားယုတ်တရားယုတ်တဘာဝတွေနဲ့နန္တရားပါလေနန္တဘာဝတွေဖြစ်ပြီးတော့ပါလေပြည့်နေတယ်လို့နားလည်ရဟုတ်ပြီနော်အဲယောဂီတွေကိလေသာတွေကင်းစင်ပြီလားကင်းစင်ပါပါဘုရားကိလေသာတွေရှိနေလားမရှိဘူးလားရှိပါပါအဲကိလေသာကယုတ်တရားလားနန္တရားလားနန္တရားပါဘုရားအဲဟမ်အဲနန္တရားကိလေသာကပါလေနန္တရားဟမ်အဲနန္တရားနန္တရားတွေယောဂီမှာမရှိဘူးလားရှိလားရှိပါပဲအဲဘယ်နေရာမှာရှိနေလဲအာယုန်နဲ့တော့တိုက်ပဲဖြစ်နေတယ်အဲတွအခုပြောတယ်တွအကိလေသာတွေကိုတနည်းအားမှာကိန်းနေတယ်ရှိနေတယ်တည်နေတယ်ဆိုရင်လည်းတွပါတယ်မှားနေတွအရှိတရားကိုယူပုံမှားနေတယ်ပေါ့မှားပါဟုတ်နော်တွအကြောင်းတိုက်ဆိုင်မှာပါလေခေါ်လာအခုယောဂီတွေဒေါသကင်းပြီလားမကင်းပါဘူးဒေါသမရှိဘူးလားရှိလားရှိပါတယ်အဲ့ဒါရှိနေတော့ဘယ်နေရာမှာရှိရလဲအကြောင်းတိုက်ဆိုင်မှသူကဖြစ်လာတာ။ဒါဆိုနောက်ပိုင်းကျရင်အဲ့စကလုံးတစ်ခုကိုကွဲရမယ်။ဖြစ်တာနဲ့ပါလေ။ရှိတာနဲ့။မဖြစ်တာနဲ့ပြတ်တာဟုတ်။ဖြစ်တာနဲ့ပါလေ။ရှိရတယ်။ရှိရဲဆိုတာကငိုတယ်ရပါလေ။ရှိနေတာ။ဟာအတိတ်ကလည်းရှိလာပြီးတော့အခုရည်ပါလေ။ရှိတာ။ဖြစ်တာကြတော့အကြောင်းတိုက်ဆိုင်မှဖြစ်လာ။အခုကျွန်တော်စကလုံးနေအတန်နေမတက်ဘူးလားတက်လား။အတန်တော့ရုံးရည်ရဲ့နားနဲ့မတက်ဘူးလားတိုက်လား။တိုက်တော့ဗာစိတ်ပေါ်တယ်။ကြားစိတ်တွေမပေါ်လာဘူးလား။အဲကြားစိတ်တွေကအဆောင်တွေကပါမလာဘူးလား။ပါပါပါ။အဲမပါဘူး။ပါဘူးတော့။တော့ဖြစ်တယ်ဆိုတာကအခုပြစ္ဆုတ်ကံမှာပါလေ။ဖြစ်တာလေဆိုတာကိုပါရမယ်။နားလေ။တကယ်ရဲ့ဖြစ်တာကဘာလို့ဖြစ်လဲဆိုတာကိုကျွန်တော်ပါလေ။သဘောပေါက်ဖို့လိုတယ်။ဟုတ်ပြီနော်။အခုဘာလို့ဖြစ်လဲဆိုတာကိုအခုစကလုံးနဲ့ရင်နားလေရမယ်။ယုတ်တရားနဲ့ပါလေ။နတ်တရားတွေဖြစ်နေရဲလို့နားလေရမယ်။ဘာလို့ဖြစ်နေလဲ။အဲတနည်းအားဖြင့်ယုတ်တရားယုတ်တဘာဝနဲ့နန္တရားပါလေနန္တဘာဝသူကတရားတရားဆိုတာသူကအချင်းညှုပ်ပြလိုက်တာသူကတဘာဝတရားဟုတ်ကဲ့တရားဆိုတာပါလေတဘာဝတရားအဲ့တဘာဝတရားတွေဟာအမြဲတမ်းပါလေမှန်ကန်နေတယ်ဟုတ်လားတနည်းအားဖြင့်သူတဘောသူဆောင်တဲ့နေရာမှာမမှန်နေဘူးလားမှန်နေတယ်ဆိုရင်ကျွန်တော်ကပါလေတဘာဝတရားလို့လည်းခေါ်တယ်တနည်းအားဖြင့်ဒီမှန်တရားတွေကဘယ်လိုလောက်တာလဲဘယ်သူမှလောက်တာမဟုတ်သူတဘောသူဆောင်နေတဲ့အတွက်သူ့ပါလေတဘာဝတရားလို့လည်းပါလေခေါ်ရင်အရင်ကြီးယုတ်တရားကိုကျွန်တော်ကယုတ်တဘာဝလို့ဒီမှာရေးထားတယ်ဒီမှာလည်းပါလေနန္တဘာဝလို့ရေးထားတယ်ထပ်ပြီးတော့မေးညာမပေါ်လာဘူးလားပေါ်လာလားအဲယုတ်တရားဆိုတာပါလေဟာနန္တရားဆိုတာပါလေပါလေလို့မေးညာမရှိဘူးလားရှိလားရှိတယ်ဟုတ်ပြီနော်ခြေထောက်တွေအခုအဲ့ဒါတရားတဲ့ခြေထောက်ကဝေဒနာတွေမတက်ဘူးလားတက်လားတက်ပါရဲ့ခြေထောက်ကယုတ်တရားလားနန္တရားလားဝေဒနာရောခြေတော့ကနာတာမဟုတ်ဘူးလားအဲဒါနာမိုင်းတော့ရှင်းပြမယ်လားတချို့တည်းသဘောပေါက်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကခြေတော့ကနာတာမဟုတ်ဘူးနော်ယုတ်ကနာတာကနာငါနာရလားယုတ်ကနာတာနာရလားဝေဒနာကနာရလားဟာယုတ်ကနာပြီးတော့ဝိညာဉ်ခံစားဟောဒါပေမဲ့ကျိုးအာတုပဆိုရင်တို့မတားလောင်ကြီးမရှိဘူးလားရှိလားအဲယုတ်ကြီးကမနာဘူးလားနာပါဘူးဟောနာတော့နာတော့နာနေတယ်ဟော
့ခံစားမှုရှိတော့ခံစားမှုရှိလို့ဒီအဲ့ရုပ်ကြီးကနာလားလို့နာပါဘူးအဲ့ဒါဘယ်ကနာလဲပေါက်ပြန်တဲ့ပေါ့ရှိတော့ခံစားလိုက်စီရုပ်ကနာအောင်ရှိတယ်ရှိတော့အမေဒီကရုပ်ကအောင်မနာဘူးသူကနာနေတာပါလေနန္ဒရားပဲဒီကရုပ်မပါဘူးတကယ်တော့သူကရုပ်ကငါတို့ဒါနောက်ပိုင်းတော့ရှင်းပြမယ်ရုပ်တရားကငါတို့ကဓာတ်ကြီးလေးပါတဘာဝရှိတယ်။ဘာရှိလဲ?ရှိတယ်။နောက်အယောင်အစင်းရှိတယ်။အတန်အနံ့အရတာဆိုပြီးတော့အဲ့ဒါတွေကဘာတွေလဲ?ရုပ်တရားတွေ။ဟုတ်မလား?ဒါတို့ဒီခါရင်ဟင်းရိုင်းမမြည်ကြည့်ဘူးလားမြည်ကြည့်လားမြည်ပါအရလာလေးကကောင်းလိုက်ရတော့မပြောဘူးလားပြောပါတယ်အမအရလာကကောင်းတာမဟုတ်ဘူးခံစားအေးအေးနန္တရားပေါ့လေတွေ့ရတော့ဒီခံစားရဲ့သဘောကသူကမကောင်းဘူးကောင်းတယ်လုံးလိုက်တာဟဲ့လားနေုပ်တိဆက်တာကောင်းတာလားမကောင်းတာလားကောင်းပါဘူးအဲကြိုက်တဲ့လူလားကြိုက်တဲ့ဝေဒနာလားเออใจได้เวทนาเลยอ่ะบาดเนี่ยถ้าหนาวไปเนี่ยเราจะติมั้ยตะแกงอ่ะเวทนาหลุดออกหมดติญญาหลุดติญญาเออล่ะติญญาก้าวเนี่ยโดดไล่ให้ตัวเวทนาบาดเนี่ยทุกขเวทนาเนี่ยบาดเนี่ยขันธ์ซ้าไล่อ่าขันธ์ซ้าได้แล้วตัวก้าวเนี่ยหลุดมันงยุกี้สัตตาอ่ะตัวก้าวเนี่ยไม่เปลาะหูไม่ก้าวเนี่ยไม่เปลาะหูเอาเนาะดุยนีนาม้วยเลยเปลาะอ่ะล่ะนานเลยเปลาะอ่ะล่ะเออดูริยะเปลาะเนี่ยบ่အဲ့ဒီကယုတ်တရားကဘာမှမပြောဘူးနားရတယ်မပြောဘူးနားရတယ်မပြောဘူးကောင်းတယ်လည်းမပြောဆိုးတယ်လည်းမပြောဘူးအဲ့ဒီခန္ဓာကိုယ်ကြီးကကောင်းတယ်လည်းမပြောဘူးဆိုးတယ်လည်းမပြောဘူးနားရရောပြောတာပြောအဲ့ဒါယုတ်တရားနဲ့နားလားရဲဆိုဘာပြောနေရလဲအဲ့အဲ့မထိုင်ရင်လို့ပြောနေတာအဲ့ယုတ်ထိုင်ရင်လည်းသူကကြိတ်မိပြီးတော့ဘာဖြစ်နေရပဲလဲအဲ့ထိုင်အာအဲ့ဒါဒီဘောကြီးတက်ပြီးတော့ရှင်းပြမယ်ပါဟုတ်လားတဏှာကြီးယုတ်တရားယုတ်တဘာဝရှိတယ်နန္ဒရားပါလေနန္ဒဘာဝကြီးအခုတော့သကလုံးနေနေပဲမှတ်သားအောင်ဟုတ်နော်ယုတ်တရားမှာပါပါတယ်ဓာတ်ကြီးလေးပါပါတယ်ဟုတ်နော်ဓာတ်ကြီးလေးပါတီးကြရမလားအဲဘာကြီးလဲရေရေလေးမီဓာတ်ကြီးလေးပါအဲ့ဒါဒါပေမဲ့အဲ့ဒီရေမြေနေမီဓာတ်ကြီးလေးပါဆိုတာသဘောတရားကိုပြောတာရေပြောလို့ရေကြီးကိုသွားပြီးတော့ပါလေမဟုတ်တယ်မီပြောလို့မီတော့ကြီးကိုသွားမမြင်နဲ့ဘာလဲအဲဒါနောက်ပိုင်းရမယ်မီဆိုရဲဟလားတေသောတဟာမိတော့ကြည့်ကြရမှာမဟုတ်ဘူးပူတယ်စောရည်တက်တီတွေအေးရပါလေစောရည်တက်တီတွေပူတဘောအေးတဘောအင်္ဂလိပ်ပြောရင်တော့ပါလေ heat ပေါ့ temperature ပါလေအဲ temperature အဲရရောက်ရတော့အင်္ဂလိပ်သာပါတင်ပေးနေတာဦးနေနဲ့တင်ပေးရမလားတင်ပေးပါအဲအင်္ဂလိပ်ဆိုမနေ့ကမပြောဘူးလားပြောလားပြောပါအဲပြောတော့နားလေလားနားလေပါပညာတွေမပေါ်ဘူးအပြင်းညက်တွေကိုသူကတင်ညာကသူကပုံမပေါ်ဘူးဖြစ်နေတာပေါ့အဲ့တော့ဘာဖြစ်လဲဆိုတော့ကြားရုံတက်တက်ဖြစ်နေဦးသားဖြစ်နေတာအဲ့ဒါတရားရှိတာဖြစ်နေတာပဲအဲ့အဓိပ္ပာယ်လိုက်စဉ်းစားရင်တော့အဲ့ဒါဘာဖြစ်သွားလိမ့်မယ်အဲ့ပြင်းညက်ဖြစ်သွားတာပေါ့လားအဲ့တဏှာမြေတို့အဲ့ဒီဟလာယုတ်တရားယုတ်တဘာဝနဲ့ပတ်သက်ပြီးတော့တို့ဟလာအ ਨੇ ဆုံးတော့တို့ဓာတ်ကြီးလေးပါတဘာဝတွေပါသွားမလဲသိရတယ်အဲ့ပထဝီဓာတ်မြေဓာတ်ဆိုတာပါတေဇောဓာတ်ဟလာမီဓာတ်ဆိုတာပါဝါယောဓာတ်ဟဲ့လားဒီဓာတ်ဆိုတာပါဟဲ့လားအာဘောဓာတ်ဒီဓာတ်ဆိုတာမာဆိုတာပါတော့မယ်တိရဟဲ့လားရေကဘာဓာတ်လဲအာဘောဓာတ်ရေကအာဘောဆိုရေကိုကျွန်တော်လက်ကြီးနဲ့ချမ်းဆိုရလိုက်တော့လက်ကနာလားမနာဘူးလားလက်နာတော့အဲ့ဒါနာရင်တော့မဖြစ်တာဘူးလားရေကမာလားပြောရတာပါလေအခုမိသားပိုင်းနဲ့ကြံဒီပါရင်အတိုးမခံဘူးလားသူခံရလားမနာဘူးလားနာလားရေကဘာတက်လဲဩအာဘောလားမထဝီလားဩမထဝီဖြစ်နေပြီအာနောက်ပိုင်းရဲ့နောက်တရားပဲသူကအထေကြီးကိုပြောတာမဟုတ်ဘူးသဘောတရားကိုပါလေပြောတာဟလားဟုတ်ပြီနော်မာရီသဘောတောင်းတဲ့သဘောတင်းတဲ့သဘောကပါလေပထဝီတက်ပဲဟလားမာရီသဘောတင်းတဲ့သဘောဟလားဟုတ်ပြီနော်အဲ့ဒါတွေရပါတယ်ပထဝီဓာတ်ပဲငါတို့နားရဲဆိုတာကအဲ့တောင်းနဲ့တင်းတဲ့သဘောတွေပါတယ်စုလာတာပါလေတောင်းနဲ့တင်းတဲ့သဘောတွေကိုကမခံနိုင်တော့ဘာဖြစ်တာလဲနားရဲဆိုပြီးပြောလိုက်ရမှန်မှန်တော့ပါလေတောင်းတဲ့သဘောတင်းတဲ့သဘောပါတယ်တိတ်တဲတဲ့သဘောပေါ့ပြောရင်တော့ဟုတ်လားတိတ်တဲတဲ့သဘောတွေပါတယ်ပထဝီငါတို့ဒီချို့အင်္ဂလိပ်စာမှာငါတို့ကပထဝီကိုငါတို့က density လို့ပါတာပြန်တယ်ဘယ်လိုပြန်လဲ
လက်စတိသိရမလားဗါလဲအဲတိတ်သေးချင်းပါတိတ်သေးချင်းများလာရင်ပါလေတင်းလာရရင်များမယ်ဟုတ်လားတောင်းလာရရင်များမယ်အဲ့ကမှကျွန်တော်ပါလေအဲနားတယ်လို့ပြောလိုက်ပြောတာအဲ့ဒီသဘောတွေဟာတခြားလားယုတ်တရားလို့နားလည်ရမှာလားယုတ်တရားပါဗျာဒါဒါကျွန်တော်တို့ထပ်ပြီးတော့နောက်တော့ရှင်းပြမယ်ဟုတ်လားယုတ်တရားနဲ့ပတ်သက်ပြီးတော့လည်းကျွန်တော်မှန်မှန်ကန်ကန်နားလည်ရဘာလို့လဲဆိုတော့ယုတ်တရားကိုကျွန်တော်ယုတ်တရားလို့နားမလည်ရင်ဘာဖြစ်မှာတဲ့လဲအဝိဇ္ဇာဖြစ်တယ်ဟုတ်လားအဲတို့နောက်ပြာအထုတ်တဲ့ခါမှာတို့အဲ့ဒီဆောစောညဆက်ဆက်ရရင်ပြရတယ်ဟုတ်လားသီလသမာဓိပညာမဲခင်ရှင်းပါးကိုပွားရမယ်လို့ပြောလားပြောလားအဲ့မဲခင်ရှင်းပါးကိုမပွားရင်တော့ဘာဖြစ်မလဲဟဲ့ဟုတ်တယ်အဝိဇ္ဇာဖြစ်မယ်တရားမြင်အမှန်မသိမှုဟုတ်လားဒိဋ္ဌိအယူမှားတွေဖြစ်မယ်တဏှာညှိတွယ်မှုဥပါဒေစွဲလမ်းမှုတွေမဖြစ်ဘူးလားဖြစ်ပါတယ်စွဲလမ်းမှုတွေဖြစ်ရင်ဘာဖြစ်မတင်လဲเออทุกข์นี่ขึ้นมั้ยอะล่ะบวชขันธ์นี่ขึ้นมุล่ะขึ้นมั้ยขึ้นมั้ยเนี่ยโยคีเนี่ยบาขึ้นขึ้นน่ะแหละฮะไม่มายောက်ขึ้นน่ะเออตะเนี่ยพี่เราอ่ะไอ้ยุทธยานี่โหยุทธยาเว้ยฮะล่ะยุทธบาวะนี่โหยุทธบาวะเว้ยโหน้าไม่เล่นซะแล้วดูบ่าวอำมันไม่ติมุดิยี้เตมุดิไม่ติมุล่ะเนี่ยยุทธยาขึ้นนี่เราบาเนี่ยงานาเลยลุกดิฉีดอกก็นาเลยลุกดิใบก็ออกเลยบาတင်ဟုတ်ပြီနော်အတကယ်ယုတ်တရားကနားရည်နဲ့မပြောဘူးအောင်းနေလည်းမပြောဘူးဟုတ်လားရတာယုတ်တရားလားနတ်တရားလားရတာဟမ်ယုတ်တရားလေနောက်အယောင်အစင်းအတန်အနတ်အရတာအတွေ့အထိအဲ့ဒါတွေကဘာတွေလဲယုတ်တရားလေယုတ်တရားကကောင်းတာလားကောင်းတယ်လို့ပြောရလားဆိုးတယ်လို့ပြောရလားမယုတ်တိကကောင်းတယ်လည်းမပြောဘူးဆိုးတယ်လည်းမပြောဘူးမယုတ်တိဆက်တာမကောင်းဘူးဆိုတာကဘယ်ရပါ့မလဲနတ်တရားကပြောနေတာတင်ညာကပြောနေတာဟုတ်လားပြောရင်လည်းတော့တို့ကယုတ်တရားကိုယုတ်တရားပဲဒါတွေကအကောင်းဆုံးမဟုတ်ဘူးယုတ်တရားဟာတကယ်တော့ဗါတယ်တဘာဝတရားပဲလို့နားနေရင်အဲ့ယုတ်တရားပေါ်မှာငါဟာငါဥစ္စာပဲဆိုတဲ့အထင်မှားတွေကောင်းတာပဲဆိုးတာပဲဆိုတဲ့အထင်မှားနဲ့ညှိတွယ်မှုတွေပါတယ်တပြေးပြေးနဲ့ပါတယ်ယောနေလာမယ်ကင်းစင်လာတို့ရယုတ်တရားကိုယုတ်တရားပဲလို့မတိတော့အဲယုတ်တရားကိုပါတယ်ငါကူငါကဲနာငါယုတ်မသိဘူးလားတင်လားဟုတ်လားဟိုယုတ်ကိုကြည့်တော့ယုတ်ရဲ့အဲ့ဒါမှန်တယ်မသိဘူးလားတွေ့လားယုတ်တရားကိုဘယ်လိုတင်လဲဟဲ့အဲ့ဒါမူဆရာကိုတွေ့တော့ယုတ်တရားလို့တိရလားချောရဲ့လို့တိရလားဟောချောရဲ့လို့တိရမှန်တာလားယုတ်ဆိုးရဲ့လို့တိရမှန်တာလားအဲဟဲ့ဒီရပါလေအယောင်စင်းပုံမှန်တဏ္ဍမယ်ဟာအယောင်စင်းပုံမှန်တဏ္ဍကိုညတော့ပါလေငါခန္ဓာငါယုတ်ချောတယ်လှတယ်စသည်ဖြင့်မချောဘူးဟဲ့လားဒီလိုလေကိုယုတ်ကိုချောတယ်ဆိုပြီးတော့မာနတောင်းတယ်ညွှတ်တယ်ယူဆိုးတယ်တင်ပြီးတော့စိတ်မညစ်ဘူးလားဟဲ့ဒီကယောဂီကစိတ်ညစ်တာလားမာနတောင်းတာလားမာနတောင်းဟာမာနတောင်းတယ်ဟောဘောကိုချောတယ်တင်ရတယ်ဟဲ့လားဒီရည်ညာတော့ယုတ်တရားယုတ်တဘာဝနဲ့ပတ်သက်ပြီးတော့ယုတ်တရားယုတ်တဘာဝပဲလို့မတင်အဲ့ဒီပေါ်မှာပါတယ်ဟာလားတဏမာနဒိဋ္ဌိပေါ့ဟာလားအဝိဇ္ဇာတွေပါတယ်မဖြစ်ဘူးလားဖြစ်ပါငါကိုငါကံတာငါယုတ်လှတယ်မလာဘူးဆိုပြီးတော့ဟာလားအမျိုးမျိုးအထင်တွေမဖြစ်ဘူးလားတဲ့လားအထင်တွေနဲ့ဟာလားယူဆမှုတွေကိုပါလို့ခေါ်လဲဆိုတော့အဲ့ဒါပါတယ်ဒိဋ္ဌိပဲအဲ့တော့တနည်းရယုတ်တရားနဲ့ပတ်သက်ပြီးတော့တို့ဟာလားဒီတရားစခန်းရဲ့ဒီမှာမမှန်ငယ်ငယ်နားလည်ပါလေယူဆတာနောက်ခုနန္တရားကိုတော့တို့ကနောက်ချိန်မှာထပ်ပြောပါလေရှင်းပြမယ်ဒီကောင်ကတော့ပို့ပြီးတော့လေးနဲ့တယ်ဟုတ်ပြီနော်ဟုတ်လားနန္တရားကလည်းကျွန်တော်ကဟုတ်လားပုံမှန်ပြည့်တယ်ကျွန်တော်တို့ဟိုနန္တရားဆိုတာဘာကိုပြောရလဲဆိုတော့ယောဂီယောဂီမှာအတက်ရှိလားမရှိဘူးလားဟမ်ဟမ်ကျွန်တော်ဒီဟိုနှစ်တက်ကူလားမကူပါဘူးလားဟို2000နဲ့ဘယ်လောက်လဲအဲဟုတ်ကဲ့ဒါပေမဲ့အခုဒါကျွန်တော်ကဟောပေါ့လေအခု24နှစ်ပြည့်ပြီလားမပြည့်သေးဘူးဆိုရင်တော့ရှုံးနိုင်ငံတွေမှာနှစ်တက်ကူပြီလားမကူတဲ့နိုင်ငံတွေရှိသေးတယ်ဟုတ်လားကျွန်တော်ကကူပြီလားတို့ကကူပြီလားကျွန်တော်တဲ့အရင်စောကူတဲ့နိုင်ငံတွေရောရှိလားရှိပါတယ်ရှိရဲ့ဘယ်ဒီမှာကူလိုက်တာလဲအဲ7နှစ်မှာကူတာဟုတ်လားเออ
ဟုတ်လားတကယ်တော့ဟုတ်လားဟိုညရင်တော့ည7နာရီပေါ့ဟုတ်လားကူးတယ်လို့ပြောကြတာဒါပေမဲ့ည7နာရီကလည်းတနိုင်ငံနဲ့တနိုင်ငံတော့တူလားတူပါဘူးအဲတကယ်တော့တို့ကဟုတ်လားဟိုနာရီနေ့တွေညတွေတကယ်ဖြစ်နေတာလားတို့ကအလင်းမောင်နေဖြစ်နေတာပဲလားအလင်းမောင်နေဖြစ်နေတာဟုတ်လားဒါပေမဲ့တို့ကအလင်းမောင်နေဖြစ်နေတာကိုတို့ကဗါလဲအဲနေနေညဆိုပြီးတော့တတ်မှတ်လိုက်အဲ့ဒါနေနေညသစုံကိုထပ်ပြပါလေရက်လို့တတ်မှတ်လိုက်အဲ့ဒါနေနေညသစုံကိုရက်လို့တတ်မှတ်နေပြီးတော့ပါလေအဲ့မှာနိုင်ရောဟာလားဟာအဲ့ဒါရက်တွေရောလရေရောနှစ်တွေရောမတတ်မှတ်ဘူးလားတတ်မှတ်လားဟုတ်လားအဲ့အဲ့ဒါတို့ဟာလားဟိုဟိုပြောရင်တကားတော့တို့ကဒီအမျိုးမျိုးပါလေဆိုပါလေတတ်မှတ်နေကြတယ်ဟုတ်လားကျွန်တော်အဲ့ဒါ2022ရောက်တော့အတက်တစ်နှစ်မကြီးပါဘူးလားကြီးသွားလားအင်းအတက်ကြီးရောအတက်ကဘယ်နေရာမှာရှိတာလဲအဲဒါနောက်ပိုင်းရရင်တို့ကြဝိပဿနာတရားထုတ်တဲ့လူတွေဆိုကြတို့ဒါပြောကြတယ်ဟဲ့လားပုဂ္ဂိုလ်တ attva မရှိဘူးမပြောဘူးလားပြောလားပြောပါတယ်ဟဲ့လားအဲ့ပုဂ္ဂိုလ်တ attva မရှိဘူးဆိုတာကအဲ့အတ္တဝိညာဉ်မရှိဘူးဆိုတာကိုနားလည်မှာအဲ့ပုဂ္ဂိုလ်တ attva ပါလေမရှိဘူးဆိုတာကိုနားလည်ဟုတ်လားပုဂ္ဂိုလ်တ attva ယောက်ျားမိန်းမမရှိဘူးဆိုတော့မပြောဘူးလားပြောလားဒါပေမဲ့အဲ့ဒါအပြောပဲရှိတယ်ဟာတကယ်နားလည်လို့ဆိုတာအဲ့အတ္တဝိညာဉ်လက်ပြပါလေမရှိဘူးဆိုတာကိုနားလည်ဟဲ့လားဟဲ့လားဆိုတော့ဆိုတော့အတ္တဝိညာဉ်လက်ပြဆိုတာလေကျွန်တော်တို့ကဗာလေဆိုတာအဲ့အတ္တကြီးပြီဆိုတာလေဟဲ့လားကျိုးစိန်အတက်ကြီးပြီဟဲ့လားအကုတ်ကိုပါလေအဲအသုံးမဝင်တော့ဘူးထင်တယ်စသည်ဖြင့်ပေါ့လေကျိုးစိန်ကိုတက်ကိုကိုပါလေမပြောဘူးပြောရလားမပြောရဘာလို့မပြောရလဲအဲသင်မင်းကြားအဲအဲအဲရေတကယ်တော့နမိုင်းရတိမအဲဒေတိတွေပဲသူကမရှိတော့ပါလေအရှိလုံးနေဟဲ့လားတနည်းအားဖြင့်အဲအတက်ဝိညာဉ်ရှိတယ်အတက်ကြီးသွားပြီဟဲ့လားအဲနောက်ဟဲ့လားဆိုတော့နေနေညာရှိတယ်နှစ်တေရှိတယ်ဟဲ့လားအဲ့ဒါတွေကခြားလာအယူဆအယူဆတွေပဲလားသူအယူဆတော့ကိစ္စမရှိဘူးအဲ့အယူဆတွေကိုတကယ်ရှိတရားဆိုပြီးတော့ဟုတ်တင်နိုင်ရင်ညှိတွယ်လိုက်ရင်အဲ့ဒါပါလေဒိဋ္ဌိတွေဟဲ့လားတဏှာတွေမဖြစ်တော့ဘူးလားဖြစ်သွားတယ်အဲ့ဒါတွေကတကယ်ကတော့အဲ့နန္တရားတွေလို့ပြောပါလေနားမလည်ဘူးဟဲ့လားဟုတ်ပြီနော်တနည်းအားဖြင့်နန္တရားဆိုတာစိတ်တစ်စိတ်လေးရှိတာကိုပြောပါလေမဟုတ်ဘူးတနည်းအားဖြင့်တဘာဝ၄မျိုးရှိတယ်လို့ပြောပါလေနားလည်ရပါဠိလိုဆိုရင်တော့ဝေဒနာရဲ့တင်ညာရဲ့စေတနာရဲ့ပါလေဝိညာဉ်ဟုတ်ပြီနော်နန္ဒဘာဝဘယ်မျိုးရှိလဲ၄မျိုးရှိတယ်အဲ့ဒါဘိဓမ္မာမှာဆိုရင်တော့စိတ်နဲ့ပါလေစေတိတ်ဟာလားတနည်းအားဖြင့်အာယုန်တွေနဲ့ပတ်သက်ပြီးတော့ဟာလားဒီအာယုန်တွေကိုခံစားတဲ့သဘောတွေရှိတယ်အာယုန်တွေကိုညှက်တက်တဲ့သဘောစိတ်တွေရှိတယ်ဒီအာယုန်တွေကိုအကောင်းဆုံးအနေနဲ့မှတ်ယူတဲ့တင်ညာတွေမရှိဘူးလားရှိပါတယ်အာယုန်တွေနဲ့ပတ်သက်ပြီးတော့လိုချင်တယ်မလိုချင်ဘူးဆိုတဲ့စိတ်စော်တိုက်တွန်းမှုတွေမရှိဘူးလားဟုတ်ပြီနော်အဲ့ဒီတဘာဝတွေကိုကျွန်တော်ကနားလည်ဖို့ပါလေလို့လေအဲ့ဒီဘာဝတွေကိုကျွန်တော်တို့ကနားမလည်ဘူးဆိုရင်အဲ့ဒီဘာဝတွေကိုကျွန်တော်တို့ကပါလေငါစိတ်ငါစိတ်ဒါမှမဟုတ်ငါအတက်ငါဝိညာဉ်ဟဲ့ငါစေရနာဟာလာဒီလိုမထင်အထင်မမားကြဘူးလားအထင်မားပြီးတော့ဟာလာအဲ့ဒီပုံမှာကျွန်တော်တို့ကပါလေလောဘဒေါသမောဟတွေဖြစ်ကြဘူးလားအဲတနည်းအားဖြင့်တရားထုတ်ကြဆိုတာအဲ့ဒီဘာဝတွေကိုအခုကျွန်တော်တို့ကပါလေစကလုံးနဲ့ပါလေအရင်ဆုံးပါလေနားလည်အောင်ကြိုးစားမယ်နောက်ပိုင်းကျရင်တော့အဲ့လက်တွေ့ဘဝမှာကိုကျွန်တော်တို့ပါလေအဲ့ဒါတွေကပါလေအခုဖြစ်နေတယ်အခုပြက်နေတယ်ဟဟာဆိုတာဟောပါလေဒေါပောက်ပြီးတော့ဒါတွေကိုကျွန်တော်တို့ကပယ်လဲမပယ်ပဲနဲ့တွယ်လဲမတွယ်ပဲနဲ့ကျွန်တော်တို့ကမှန်မှန်ငယ်ငယ်နားလည်ဖို့တိဖို့ပါလို့ရမလဲကြိုးစားအားထုတ်ရအောင်နောက်ဆုံးမှန်မှန်ငယ်ငယ်တိပါများရင်ဒါတွေပေါ်မှာဟဟာငါးစိတ်ငါးခန္ဓာငါးရုပ်ဆိုပြီးတော့မစွဲလန်းတော့ပဲနဲ့ညှိတွယ်မှုတွေကနေလွတ်မြောက်သွားတယ်ဆိုရင်ကျွန်တော်တို့ကပါလေဒီအတ္တင်္ဂနာဆိုတဲ့နိဗ္ဗာန်တရားဟောပါလေဝိမုတ်တိဟလာလွတ်မြောက်မှုကိုဖြစ်လာတယ်။တကယ်ပဲတို့ကတရားထုတ်တဲ့ကာမှာဒီတင်္ခါရတရားတွေကိုနားလည်အောင်ပါလေကြိုးစား။တင်္ခါရတရားတွေပေါ်မှာတို့ကမှန်မှန်ငယ်ငယ်တည်နားလည်ပြီးတော့မငြိတွယ်တော့ဘူးဆိုရင်အဲ့ဒါစောစောလို့ပေါ့ဟလာအဲဘယ်မှာတော့ဟလာပြောမှတည်တယ်ဟလာဟလာဆွဲဆွဲပေးရတာပေါ့။နောက်ပိုင်းကျရင်တော့ပါလေစပရိန်ကပါလေဆွဲပါများရင်ပါလေသူ့ရဲ့ဆွဲအားနေပါလေဆက်ပြီးတော့ပါလေပြန်ပြီးတော့ပါလေမကျုံတော့ဘူးဟလာပြန်ပြီးတော့ပါလေလွတ်မြောက်တဲ့ဟလာနိရောဓသစ္စာကိုပါလေညမောက်ပြီအဲ့တော့ဗာမြမေးဦးမလဲ။အယောဂီတိတိပါတော့မတိရင်အာမနာနဲ့ပါလေ။ဟာလဲမေးပေါ့ဟုတ်လား။နောက်အချက်လက်တွေပါပြီးရဲ့အဲ့ဒါတရားကြီးမျိုးလည်းမပြည့်စုံနေပေါ့။အဲကျွန်တော်အချိန်ကြီးလေးနဲ့တို့တော့ပါလေဆိုတော့နောက်တစ်ချိန်မှလည်းတော့အဲ့ဒါကိုဆက်ဆက်ပြီးတော့ပြန်ပြောမှဆိုတော့အချိန်ပြည့်ရင်တော့じゃအနားမလဲတာတွေပါလေ။အဲဖြစ်လာတယ်ပေါ့။ဟ
ဟုတ်ပြီနော်နာမလည်ရင်ငါတို့အာနာစရာမလို့အာနာစရာလိုပါမလားလိုပါဘူးဘာဖြစ်လဲအာနာရဲ့ကဘာဖြစ်လာလဲသိလားအတိတ်ပါအောင်ပါဟောဟမ်ဟဲ့လားတချို့ရေးတလားအဲ့ဒီတွေပါလေသွားပြီးတော့သူများကြီးမှာဆိုရင်အာမနာဘူးလားအာနာလားအဲဘာဖြစ်လာလဲအာနာရဲ့လားဟောသူရဲ့ဗမာရဲ့တွဲနေရတယ်အဲ့ဒါကလုံးနေပါအာနာရဲ့ကကိုကြောက်ပါလေဝင်ပြီးမှဟလားစိတ်ဒုက္ခဖြစ်မှာဟုတ်ပါလေစိုးရိမ်တာလေမဟုတ်လားမှန်ပါအာနာရဲ့ကဘာဖြစ်တာလဲစိုးရိမ်ကြောက်အဲကိုကြောက်ဟလားအဲသူတစ်ပါးပါလေဟလားဝင်ပြီးမှပင်မဆင်းရဲမှာစိုးရိမ်တာလေဟလားအဲရုံးရရမေးလိုက်လို့ကျွန်တော်ကဟလားစိတ်ဒုက္ခဖြစ်တယ်ဟလားအဲဝင်ပြီးတယ်ဆိုရင်တော့ပါလေအာနာမှာပေါ့ဟလားကျွန်တော်ကမပြေချင်တာကိုအတင်းလိုက်မေးတော့ပါလေအာနာပါလေဒါဒီလိုလိုက်ပြီးတော့အစ်မဆက်စုလားဆက်စုရင်တော့အာနာလားအာမနာဘူးဟုတ်မေကောမေမကကြတော့အာနာဟဲ့လားအဲ့ဒါဒီခါဒီလိုရေးတာမေကောမေလိုက်တော့မှကိုလည်းတည်တယ်သူတပါးလည်းပါတယ်အဲတည်တယ်ဆိုရင်ဒါအကျိုးမရှိဘူးလားတို့ရွယ်ချက်ကွာပါတယ်အဲယောဂီရလည်းတည်ကျင်လို့ကျွန်တော်ကလည်းတည်စေကျင်လို့ဆိုတော့ဒါပါတယ်တည်သွားတယ်ဆိုရင်ဒါပါတယ်တို့ဟဲ့လားအကျိုးရှိတယ်လေဟဲ့လားတန်ဖိုးရှိတယ်ပေါ့ဟုတ်မလို့အကျိုးများတယ်ပေါ့ဟလာအဲဒီကအာနာရဲ့ကသူတပားကိုဒုက္ခပေးမိမှဟလာပြောရင်တော့ဝင်ပြီးစေမှပါလေဝင်ပြီးရတော့မှဟလာဟိုတချို့ရေဆိုရင်ဒီလိုလောက်ရတာပါလေအကျိုးရှိရလို့ယူပြီးတော့ဟလာအဲဒီဝင်ကိုထမ်းရွက်တယ်ပြောရတယ်တာနာဝင်ထမ်းတယ်မပြောဘူးလားပြောလားဒါပေမဲ့ तू ကဒီဝင်ပါလေခြေခြေနဲ့နဲ့နဲ့လေအကျိုးရှိရလို့ထမ်းတယ်ဆိုပြီးတော့ကိုကအဲတာနာဝင်မပြီးမှဆိုတော့သူ့ကိုတာနာလုပ်တယ်မခိုင်းဘူးဆိုရင်မှန်မမလားမမှန်ပါဘူးဟလာအာနာရဲဆိုတဲ့သကလုံးနဲ့ပါလေအဲတိရမှာပေါ့မြတ်စွာဘုရားကျန်တဲ့အချိန်လေးမှာပေါ့ဟလားစူပေါင်းပြီးရောတရားဆိုင်ကြည့စိတ်ကိုရှော့ကြောလေးကိုရှော့အယုတ်တရားနန္တရားတွေကမျက်စိမိတ်လိုက်မှဖြစ်လာတာတော့မဟုတ်ဘူးပေါ့ဒါမျက်စိဝှက်ပြီးတော့အတရားနာနေတဲ့အချိန်ဓမ္မယုံမတက်တဲ့အချိန်ကြီးမှာလေဒါယုတ်တရားနန္တရားတွေဒီဝေဒနာတင်ညာစေရနာတွေကဒါဖြစ်နေတာပဲပေါ့ဒါပေမဲ့ကိုကတတိဉာဏ်ပညာကိုမတိဆောက်တတ်တော့ဓမ္မယုံရေပေါ်ရောက်မှမျက်စိမိတ်မှပဲဒါတရားလို့လို့ရတယ်လို့ထင်နေတာပေါ့တကယ်တော့တရားထုတ်တယ်ဆိုတာကပြစ္ဆုတ်ဘက်ပေါ်လာတဲ့ပေါ့ယုတ်တရားနဲ့တရားတွေကိုတတိသမိအောင်ဉာဏ်နဲ့ငါးပိုင်းငါးဆိုင်မဟုတ်ဘူးဆိုတာကိုစင်ကျင်တတ်အောင်ကြိုးစားရတာပေါ့ယုတ်တရားနဲ့တရားတွေကပြစ္ဆုတ်မှန်တိုင်းမှာသာဖြစ်နေတာပေါ့ဒါပေမဲ့တို့ကတတိမထားတတ်သေးတော့တို့စပြီးတော့ပေါ့ဝင်လီထွက်လီကိုထင်ရှားတဲ့ပေါ့ယုတ်တရားစပြီးတော့တတိသားကြည့်မယ်နာဒီဝလေတိုးပြီးတော့ဝင်လာရင်ဝင်နေလို့တည်နာဒီဝလေတိုးပြီးတော့ထွက်သွားရင်ထွက်သွားရလို့တည်တတိမပါပဲလေမဝင်စေနဲ့လေမပါပဲနဲ့လေပြင်ကိုမထွက်စေနဲ့ပေါ့တတိနဲ့ရှူတဲ့ရှိုက်တဲ့လုပ်ကိုပြုလုပ်ဝိညာဉ်သက်တာကပြင်းညက်ပေါ့နာရီဝါကိုဘဟုပြုပြီးတော့မှညတို့ကဒီဘက်ရောက်ရင်ဝင်လေကိုဘက်ရောက်ရင်ထွက်လေလုပ်နေတာပေါ့
ဒီကဲမှန်တရားကဝါယောဓာတ်တွန်းတဲ့သဘောကံတဲ့သဘောတွေပဲဖြစ်နေတာဝါယောဓာတ်ဆိုတာတွန်းတဲ့သဘောကံတဲ့သဘောပေါ့လှူရှားတဲ့သဘောပေါ့လှူရှားတွန်းကံတဲ့သဘောတွေဟာနာရီဝခាយကြည်ုံနဲ့ထိတဲ့ခိုက်မှာထိပြီးတော့ဝင်သွားတယ်ထိပြီးတော့ထွက်သွားတယ်ပေါ့အကျမ်းရင်းတော့ဝင်လာထွက်တာကိုတတိကတ်လို့ရတယ်ထပ်ပြီးတော့တတိကတ်နိုင်ရင်တော့ထိတဲ့သဘောပေါ့တိုးဝေ့ပြီးတော့ဝင်သွားတဲ့သဘောနာရီဝါကိုတိုးဝေ့ထိခိုက်ပြီးတော့ဝင်သွားတဲ့သဘောထိတဲ့သဘောကိုတတိထားနိုင်ရင်တော့ပို့ပြီးတော့တတိဓမ္မလေးအာကောင်းတာပေါ့ပြောရတာနာဒီဝါပေါ့လေပေါ့ဒါဒီပါနေပြီမဲ့တကယ်ကတော့ထိခိုက်တဲ့သဘောတိုးဝေးတဲ့သဘောဟိုတတိထားမှာပေါ့ဒါနှကောင်းလဲပျောက်ဒီလဲပျောက်ထိတဲ့သဘောလေးကိုပဲသိရမှာထိတဲ့သဘောလေးရတယ်တခါဒီနာရီဝနှကောင်းရဲ့အတွင်းနေရံတွေကိုထိတာလည်းရှိတယ်နာရီဝကိုထိတာလည်းရှိတယ်တခါဒီအထက်နှုတ်ခမ်းအပေါ်နေရာကိုထိတာလည်းရှိတာပေါ့ထိတဲ့ခိုက်လေးကိုပဲတတိကတ်အောင်ယူစားမှာပေါ့တိုးဝေးတဲ့သဘောထိခိုက်တဲ့သဘောတွေကယုတ်တရားပေါ့တိုးရတဲ့သဘောထိခိုက်တဲ့သဘောတွေကိုခုအာယုဆိုင်နေတယ်ပေါ့အာယုဆိုင်နေတဲ့သဘောတိတဲ့သဘောတွေကနန္တရားပေါ့ဒါနန္တရား၄မျိုးဖြစ်နေတာပေါ့ဒါပေမဲ့ခုအာယုဆိုင်တယ်ဆိုတာကစေတနာလည်းပါတယ်ဒီဘောမှာတတိထားတဲ့အတွက်ဒီဝိညာဉ်ဝင်နေပဲဒါကထွက်နေပဲဆိုတော့အောင်းမိတဲ့သဘောတတိလည်းပါတယ်ဒီဝင်လေတတိဆိုရအာယုံပေါ်မှာဒီတတိလေးဆက်ကဆက်ကဖြစ်နေအောင်လုံလာပြုတဲ့သဘောဝိတက်သဘောလည်းပါတယ်ပေါ့ရေဝူရပြောမယ်ဆိုရင်တော့အာယုံဆိုင်နေတဲ့သဘောဟာနန္တရားပဲထိခိုက်တဲ့သဘောတိုးရတဲ့သဘောဟာယုတ်တရားပဲယုတ်တရားနဲ့ဒီထိခိုက်တိုးဝေးနေတဲ့ယုတ်တရားပေါ်မှာအာယုံဆိုင်တဲ့သဘောနန္တရားနဲ့အယုန်နဲ့တစုံတာဖြစ်နေတာပေါ့ဒီယုန်နဲ့တစုံကလည်းအမွေမွေးတည်းကပါလာတာတော့မဟုတ်ဘူးဝင်လျအခုရှုတွင်းလိုက်တော့မှအခုဖြစ်တာအမေမွေးတည်းကပါလာတာမျိုးမဟုတ်ဘူးယုတ်တရားနန္တရားတွေကိုအမေမွေးတည်းကပါလာတယ်ထင်ရင်အဲ့ဒါတတတဒိဋ္ဌိပဲတကယ်တော့အခုဖြစ်တာကိုနားလည်ရတယ်။အခုဖြစ်တာလေးတွေအခုဖြစ်တာလေးတွေအခုဖြစ်တာလေးတွေဆက်ဆက်နေတော့ကျွန်တော်တို့ဟာအဝင်လေတွက်တွေကိုမေမွေးလေးကပါလာတယ်တောက်လျှောက်ရှိနေတယ်ဆိုပြီးတော့အထင်မှားကြတယ်။ဒါကကိလေသာပဲဖြစ်ဖြစ်ပေါ့။လောဘဒေါသမောဟပဲဖြစ်ဖြစ်ပေါ့။သူကတောက်လျှောက်ရှိရတော့မဟုတ်ဘူး။ဒါပေမဲ့ဒေါသကလည်းခဏခဏဖြစ်လိုက်ပြက်လိုက်ခဏခဏပေါ်လိုက်ပြောက်လိုက်ဖြစ်နေတော့ကျွန်တော်တို့ဟာဒေါသရှိတယ်လို့ငါဒေါရကြီးတယ်လို့ဒါအထင်မှားကြတာပေါ့ဒါတော့ယုတ်တရားနန္တရားမှန်သမျှဟာယုတ်တရားယုတ်တဘာဝပဲဖြစ်ဖြစ်ပေါ့နန္တရားနန္တဘာဝပဲဖြစ်ဖြစ်ပေါ့ဒီယုံနံတစုံဟာခန္ဓာငါးပါးတစုံဟာအမိမွေးလေးကပါလာတာတော့မဟုတ်ဘူးဘုပစ္စုပ္ပန်မှာအာယုံဒေါရတိုက်ဆိုင်တော့မှအကြောင်းတရားတွေပြည့်စုံတော့မှအကျိုးတရားအနေနဲ့အခုပြစ္ဆုတ်ပတ်မှာအခုသူတဘောသူဆောင်ပြီးတော့အခုပဲအစ်စ်ဖြစ်လာတာလို့နားလည်ရမ